mày đang ra được mày lỏi tao đang lý lệ đi giao lý lệ nó lại là phải quên chút rồi chú rồi về quên chút rồi chú rồi về cả là lý à quên chú mẹ cả là lý chứ gì à lý nên bình hòa vui à nó sẽ bị hoài tao hả nó lại là quên nhanh quên nghe nhanh quên nghe mà lê là cà phê này đi nhẹ nhàng quen nghe là cà phê này vì nhẹ nhàng quen nhau mà nhẹ nhàng quen nhau mà là cà phê này vào đi xem thì lại cái gì ra đi à mấy bao giờ này cũng mà lúc chị nhẹ nhàng quen nghe mà ai sẽ là để xử lý rồi nhẹ nhàng quen nghe mà quen nhẹ nhàng quen nghe mà quen sáng kia mình quỳ mình làm bao chi ấy nhà là cái gì đi quê mẹ lấy cái sao hình này mẹ lấy cái gia này luôn số chuyện này tới mình làm bao chi thì nên lại cả khu bây giờ đủ địa lại cả thì thì mình này hay bây giờ mày sẽ à bao lâu này tao cho này yêu mà sẽ à bao lâu này rồi tao cho này yêu mà thì mình này hay lâu bé được luôn lâu anh lâu bé được luôn vậy nó bây giờ là tao cho sao mà tao cho sao mà nó phải là cho quên luôn vậy là nó đúng không No, the sao mà nó phải là cho quên luôn vậy. Đi luôn quên sao? Quên sao quên luôn vậy đó? Đi luôn opposite là quên luôn vậy. No, the sao? Bao lâu lên mày? Amazing thế này, yàng mà mồ luôn. Miền miền này quên làm mà, thế đến chỗ trệ. Cú bự chỉ quên thay sao cả? No, bao lâu lâu chơi này, mày chỉ lại cú ta, chả mày ra đây quên. Chả mày ra đây quên hoài, mày chỉ lại bao lâu lâu chơi này, the sao quá? Bây giờ thì nó lâu lâu bà lão bà lão quên chuyện này, bà chú rồi ta chỉ là tính cho lục khen ra, đi là, mà cái việc nó tính cho lục khen ra thì anh làm nhiều, nó anh ta nhiều, bây giờ nó khu bây giờ giống mẹ xa cả thì mà, nó phải là châu lục vậy, thì phải là châu lục vậy, thì thằng mẹ ông quen mẹ tôi, thà này châu lục vậy rồi, thà này châu lục vậy, nó phải là xa ở giống mà bà nó bây giờ đi đi, khu thì thằng mẹ ông quen mẹ nó, thì thằng mẹ ông quen mẹ nó, quan sát châu là nhiều rồi, quan sát châu là quán sẽ mà chọn cái số lô chứ, à cụ bây giờ chọn cái số mới nó phải là chọn là, à basically chọn là, chọn là nó làm mày, à lấy cụ bây giờ giống mà rồi mày chứ, bây lấy thằng nào bị là, nó đi mà đi blog check cái bị là này, đó là à, số nhà này, quên lệ tiền này, quên lệ tiền này, sao cụ giống mà bả, tao chỉ thao này đi xe đi, cái này. Làm gì, nó cả là làm gì, nếu chỉ bây giờ quên thay cả là sao bị giống mà bé. Tao cố đâu này, dù mày xuống xe bì đấy mẹ cho bà, tao cố đâu. Nè bè, nè sẹt bà. Bà bà anh xa đi, nè bè là phía bà đấy. Nè bè quên lôi bà đấy. Nè sẹt đi. Nè bè nè sẹt đi, bà chỉ cứ quên thằng là tao cố đâu, nè sẹt đi. Tao cố đâu, nè sẹt đi. Nhi nè quên mà, bà bà nè quên mà, nè bè là bà xa. Xa nè bè là bà chứ. Xa gà nè bè là bà, nè quên quên, bà bà quên, nè bè là chứ bà đấy. Nên bác gái nó sẽ đi tao cố đâu dù mẹ rồi xì bì đấy nhận cho bà tao cố đâu nó sẽ đi tao có bà chiêu châu thay bộ này chồng bà chiêu châu thay bộ này chồng đá bà chiêu thay sáng chiêu bà chồng bì thay là bà chi nó lại cả bây giờ tao cố đâu mà chi dù mẹ rồi xì bì đấy tao bê bà thay mẹ ngủ vẫn sẽ vui chơi này số lô chi à bia lên này chồng bà chi nó à bia lên này chồng bà vẫn sẽ vui chơi ở bố sẽ vui chơi này số lô ở bố sẽ vui chơi này số anh đi lên này chồng bà nó sẽ anh này nhau mà chi à sao nó sao ô nó cả là vui luôn vậy, tao cố là, u cho nhiều tên lịch sử bị đấy tao mà nó, tao mới nói là hậu để tao cố là, tao cố là chỉ quen sẽ cố tao cố là, công nhận bên này sẽ chỉ, quen đi quen, công nhận bên này sẽ chỉ tao cố là, quen sẽ dùng gia để lấy bây giờ lịch sử bị đấy tao mới mà chỉ, quen sẽ tao cố là, chơi từ lâu chơi nó, nó phải là nó, à sao, nó phải là nó, chơi từ lâu chơi vui luôn vậy nó, à bia nó vui chơi là, à bia vui, nó à bia nó vui chơi này rồi, à bia nó vui, anh nó vui chơi, anh nó vui mà nó, office cả là đấy. Yang ni piang mai no yang ni shi ye da bji wu chai ha tang ko rao kou nan ban 27 ba yu mai so cb ye twa ba shi cb wo lai win ne win ne no cb dan wo twa ma kou nan ban 27 tang ko rao la lu chai mya de kala le piang mai di ma ana kai le de tong kai hau de ma tong kai jo wa de tu chou lo ya la wa lu ya bji so paung 160 shi ye tong kai jo thầm mày nghe nè cái này mà tao thua ai đó
ဝါတဲ့သူတွေဝစ်လို့ရတယ်အင်းကြီးကကြတော့၃နောက်တမိုင်းနံဟိုမှာအနံကြီးဟိုမှာတကိုက်ဆိုရတဲ့ကိုဝါတဲ့သူတွေလည်းချက်ဝစ်လို့ရတယ်နားလိုက်တာပြေပြောနော်အနံကြီးတကိုက်ဆိုတော့အနံကြီးအနံကြီးနော်နော်ဒီမှာအရင်ကဒီမှာ19000အင်းကြီးစားအင်းကြီးစားတကိုက်ကဒီမှာတကိုက်ကတော့ဒီမှာအနံဟိုမေးချက်ပါတရက်လောက်ရှိတယ်แน่ๆนอกตะหยองปะมาเด้อกาลานัมเบอร์21เนาะ2พันละผิดแต่ด้วยยางกงปุ๊กก็เปลี่ยนอ่ะบอสโบบัวนี่แล้นปิดลงไม่อยากป่าวชิมาโหลမျိုးเปลี่ยนพี่แล้วลาลงไม่อยากอูเนาะแปลเลยโดเออบะทีပြောนี่นะปุ๊กก็ไปอ่ะบาร์เดမျိုးบ้าง300จอโกบะจิโรไอ้ย่างหวยฉิฉิโลยาบาร์เดอะคูบะจิหวยทาได้ไอ้หยองดิเนาะ2พันละบาร์21อเนอยู่แหเฮ้อยู่จ้ะဒါတော့ဒီဘက်မှာမပါဘူးစိုက်တလို့ချုပ်ဝိဒီမှာဒီဘက်ချုပ်မလားဒီရဆိုဒီရထမိန်နဲ့ဝမ်းဆက်နော်ထမိန်နဲ့ဆိုအပြာဝမ်းဆက်အနီချုပ်ချင်တယ်ဆိုအနီချုပ် 21 ကပကြီးဝိထားတဲ့ဟာနော်အနက်ကကျတော့ 22 အနက်က 22 ပါရှင်အနက်က22ဘောမှာဘောပမာကိုဟဲ့ဒီမှာဒီအစင်ကိုအပေါ်ကဒီမှာနှစ်ဖက်လာဒါနှစ်ဖက်လာနံပါတ်22ဒါနံပါတ်22လာမိုင်းဒါနံပါတ်22ဒီမှာဒါလားဘလေးဒီမှာဒီလိုလေး22ငါကာလာနံပါတ်22အနက်ပါရှင်ခင်လို့ရလားရတယ်ရှင်ရောင်းနေရပါလေးခင်ချင်းဘွမ်းဆက်ဝဲ22ကာလာနံပါတ်22အနက်နဲ့ချုပ်မလားခဲနဲ့ချုပ်မလားကြိုက်တာချုပ်ပါအဲရမ်းလိုက်အနက်နဲ့ချုပ်မယ်ဆိုလဲရတယ်ခဲတိချုပ်မလားအနက်နဲ့ချုပ်မလားကာလာနံပါတ်2နမီတာတော့စကားရသူတို့ပို့ရစလေးဒီမှာ19000ဝမ်းဆက်ကို19000ပါရှင်ကာလာနံပါတ်22အနီးရအနက်ကကာလာနံပါတ်22ဒါ21ဒါ21ပါကာလာနံပါတ်27ဒါကာလာနံပါတ်22အစအပေါ်ပိုင်းကနှစ်ဖက်လှဖြစ်တဲ့အတွက်ကြိုက်တဲ့ကာလာရွေးချုပ်လို့ရပါတယ်။အေးထမိန်စားကလေထမိန်စားက2မီတာဆိုတဲ့အတွက်ကိုထမိန်ကပိုတဲ့အစကိုဒီလိုမျိုးဖက်ရှင်လုပ်ပြီးတော့လဲချုပ်လို့ရတယ်။ဒီဇိုင်းလုပ်ပြီးချုပ်လို့လည်းရတယ်နော်။နော်ဒီမှာကာလာနှစ်ဖက်လှဖြစ်ပါတယ်ကောင်းနံပါတ်22ပါရှင်ဝမ်းဆက်19000ဒါ22ဒါ21ကောက်ကာလာနံပါတ်27လို့ရေးပါဒါကြတော့ကာလာနံပါတ်22မှာ22ပါနောက်တစ်ရောင်ပြပါမယ်ဝမ်းဆက်19000ပါရှင်ဟုတ်တယ်ရှင်ကိုအောင်ကိုဝင်းဟောငါတို့အောင်ကိုဝင်းတယ်မအောင်ကိုဝင်းကဲဒီမှာ19000 19000နဲ့ဝင်ထားတာပါရှင်မမနိနိအောင်ရေး22ယူမဲ့တဲ့19000ပါရှင်19000နှစ်ဖက်လာဝင်ထားတာပါရှင်22ရေယူကြဟဲ့အရန်လာတယ်ကဲဒီမှာဒီအယောင်နဲ့ဝင်မလားဒါမှမဟုတ်ဒီအနက်ပြာနဲ့ဝင်လားလာလေမမလားနှစ်ဖက်လာပါရှင်အင်ဒိုပိုတာအင်ဒိုပိုစင်းပါရှင်ဒါကာလာနံပါတ်23ကာလာနံပါတ်23တလေခဏလေးအစင်လိုက်ပြမယ်ဆိုလေခဏလေးနော်ကာလာနံပါတ်23ကြည့်ပါပဲပါပါရောင်းပြောမှာဒါလက်ပြာနဲ့ဒိုစိမ့်နဲ့နော်နိုပြာဒိုစိမ့်နဲ့နှစ်ပြာဒိုစိမ့်နဲ့လက်ပြာနဲ့ဒိုစိမ့်နဲ့နှစ်ဖက်လာအခုကိုင်းလာရေစိတ်ကဝင်ပါဒါနဲ့ဝင်မလား23ဒါနဲ့ဝင်မလားဒါနဲ့ဝင်လဲနှုတ်ွားမယ်ဒါနဲ့ဝင်မလားဒါနဲ့ဝင်မလားစိုက်တာဝင်လို့ရပါတယ်နော်စိုက်တာနဲ့ဝင်ကာလာနံပါတ်23မှာ22ရရဲမမနေနေဝင်မမနေဝင်အောက်ကပင်ထောက်ထားတဲ့စီပီထဲကိုသွားအထဲပေါင်း3ကြီးရှိတယ်မမအထဲပေါင်း3ညုံရှိတယ်သွားမမရေဖြိုးတန်တာကြောင့်အခုဟာယူလို့မပြောနဲ့တဲလေးနံပါတ်တွေပြောပေးမယ်နံပါတ်နဲ့သွား23 3.3k အနက်က22ပကြီးဝတ်တာ27ပကြီးဝတ်27 22 23အင်းကြီးကနှစ်ဖက်လာကြိုက်တယ်လို့ချုပ်ဝင်ကြိုက်တယ်လို့ချုပ်ဝင်ပါကြိုက်တယ်လို့ချုပ်ဝင်ပါနော်ဒီလိုဝင်မလားဒီလိုဝင်ဝင်ဒီလိုဝင်ဝင်ဒီလိုလဲဝင်လို့ရတယ်နှစ်ဖက်လာဝင်လို့ရပါတယ်နော်နှစ်ခုရောပြီးတော့လဲချုပ်လို့ရတယ်23ကာလာနံပါတ် 23 CB မှာရေးထားပါရှေ့နိုင်ပြပါရှေ့ခရမ်းခရမ်းသည်စောစောခရမ်းသည်ကြိုက်တဲ့ကာလာနံပါတ် 24 ကာလာနံပါတ် 24 ခဲရှိပဲဆန်လိုက်တာဒါတွေလေအလူတွေပါဒီမှာဝင်အရန်လာတာကာလာနံပါတ် 24 နော်ตัวปูแล้วไม่ปูตัวอลูเลยไปแล้วเนียออกมาเลยลงมาเลยฮ่าเปียงลิ้นถั่วนี่มาละคะเนาะอไมซากาลานัมเบอร์24คะยันอินโดโพซิเมโพซอรอเปียงเปียงลิ้นเนาะโพเนาะโพเนาะถ้าปะจิโรที่แม่แม่เมสุปาไตก็ไปยောင်းน่ะบาชิแม่เมสุปาไตก็ยောင်းน่ะဖြစ်တဲ့အတွက်နှစ်ပေါင်း40จองยัดติลาได้ไซဖြစ်တဲ့ยงจีเสร็จจาจอเวบาปะเมเนาะอินโดโพซิเม24
ဘယ်နဲ့ไก่လဲไก่လေးပြောပြလိုက်ပါဦးပြောပြမယ်ထမိန်ไก่က2မီတာဆိုတဲ့အတွက်ကိုထမိန်ကလည်းအနံ့ကြီးတယ်အိမ်ကြီးကလည်းအနံ့ကြီးတယ်3နောက်သမိုင်းနဲ့အနံ့ရှိပြောကြည့်ကျွန်မတရက်ရှိတယ်ကျူးပြူရေးတယ်ခေါင်းလေးနော်အဲ့ဒီတော့နော်အိမ်ကြီးကလည်းပုံစံတွေထွေမိချုပ်လို့ရတော့ဝါတဲ့သူလည်းဝေးလို့ရတယ်ပိန်တဲ့သူလည်းဝေးလို့ရတယ်ပိန်တဲ့သူကအိမ်ကြီးတောင်း900မှာရှင်ပကြည်ဝိထား1900ဒါကာလာနံပါတ်24ခဲနဲ့ချုပ်မလားခရမ်းနဲ့ချုပ်မလားနှစ်ပတ်လာဖြစ်တဲ့အတွက်စိုက်တာဝတ်ပါရှင်ခရမ်းခရမ်းချင်းချုပ်မလားခဲနဲ့ချုပ်မလားစိုက်တာချုပ်ပါနှစ်ပတ်လာဖြစ်ပါအဲ့တော့ဘျောင်းမြန်ဆိုတာမရှိဘူးနှစ်ပတ်လာဖြစ်ပါတယ်ဘျောင်းမြန်မရှိပါဘူးနှစ်ပတ်လာပါစိုက်တယ်လို့ဝတ်ကာလာနံပါတ်24ပါရှင်ခရမ်း24တန်တော်ဝေးယူပါမအညိုလေးအညိုလိုက်တာဒါလေးဆိုတော့မကြည့်ဘူးခရီးရာလေးအပေလာငါလိုက်တာကာလာနံပါတ်25ခရင်ခရင်နဲ့ချုပ်လားအညိုနဲ့ချုပ်ခရင်နဲ့အညိုနဲ့ကြိုက်တာချုပ်ပါချုပ်တော့လားနီညိုနီညိုနီညိုနဲ့နော်ခရင်လေးနဲ့ကာလာနံပါတ်လာတာပါဒါလေးယူကြပါဒါလေးယူဒါလေးယူကာလာနံပါတ်25ဘူဆန်လိုက်တာကွယ်ကာလာနံပါတ်25မမတန်နာဝင်24ဆိုပြီး CPO သွားဒီမှာမန်းယုံနဲ့မရဘူးကိုမမမ CP တဲ့တော့ပါကာလာနံပါတ်25လောက်လိုက်တာ25ဒေါ်လာတာလောက်လိုက်တာ25မမတန်နာဝင်ရင်အောက်ကပင်ထောက်ထားတဲ့ CPO သွားပါနော်ဒီမှာ1900နဲ့ယူပြီးတော့လေ1ဆက်ကို4000နဲ့လာကုန်ဝေးပြန်ရောင်းလို့ရတယ်နော်ဆက်ယုံဒီမှာရောင်းကြသူလုံးနေကြအကွက်နော်အရင်လိုက်ကာလာနံပါတ်25နော်လက်ကားစစ်ရှိတယ်လေးစီပြီးသွားပါရှင်ဒါမျက်မျက်စုကနေပဲရောင်းတာပါနှစ်ပေါင်း40ရက်တည်လာတယ်မျက်မျက်စုကနေပဲရောင်းနေရပါရှင်25ယူပါရှင်တလေးခရင်နဲ့ချုပ်မလားထိနော်လောက်လိုက်တာနော်ဒီမှာညီညိုနဲ့ချုပ်မလားထိအင်းကြီးပဝါစားလေးပါရသည်အမိဒါလည်းချုပ်မှာပိန်လို့ရှင်ကျွန်တော်လိုလူနေနဲ့ပိန်တဲ့သူကပဝါပါရတယ်နော်ပဝါပါရအင်းကြီးစားပဝါပါရပါတယ်ရှင်1900ပါရှင်ပိုးသားလေးပါရှင်1900မှာเนาะဒါကာလာနံပါတ်25ပိုးစင်းမယ်အင်ဒိုပိုးစင်းမယ်ကာလာနံပါတ်25ကျောင်းကောင်းပါသေးတယ်ကျေးဇူးပါရှင့်ကာလာနံပါတ်25ဟာဒါလေအင်ဒိုပိုးစင်းမယ်ပါရှင့်လောကမှာ1900အသားမင်းနေစရာမလိုအရန်တန်လို့1900အင်ဒိုပိုးစင်းမယ်ဖြစ်ပါတယ်ရှင်ကာလာနံပါတ်25ဝတ်ဝတ်ပွဲယူကြလောကလှစရာမယ်လို့အာမခံတယ်ပေအောင်လှတာတော့25နော်ဒီမှာကြည့်အရာဝန်ကြည့်နော်အရာအရန်အစစ်နှန်းရှိရဲ့ရောင်အင်ဒိုပိုးစင်းမယ်ပါရှင့်ခဲနဲ့ချုပ်မှာမဒီမှာညီညိုနဲ့ချုပ်မလားခရင်ညောင်လေးနဲ့ချုပ်မလားနှစ်ဖက်လှဖြစ်တဲ့အတွက်ဘျောင်းမြန်နေပါစဉ်းစားနေစရာမလိုချုပ်ချင်တာနဲ့ချုပ်တစ်ခါကြာလို့ရှိလို့ရှိရင်ကိုချုပ်ထားရမလားဒီရောက်မိုးရှင်တော့ဆိုပြီးပြန်ဖြီးဘျောင်းမြန်ပြန်ပြီးတီးပြန်ချုပ်အဲ့ဆိုနှစ်ခါဝင်လို့ရတယ်ကဲကြည့်မကြည့်ဦးစိမ့်နဲ့အညံ့လေးကောင်းလာလိုက်တာကြီးဦးစိမ့်နဲ့အညီနဲ့ကာလာနံပါတ်26မော်နီနဲ့ကြီးဦးစိမ့်နော်ကာလာနံပါတ်26ဒါလေးကာလာနံပါတ်26အလူတွေဆိုတော့အရန်ဝင်လို့လာပါနဲ့မြန်မြစ်စီကိုလာပါရှင်အမဝဲယူရယ်ဆိုပြီးပေတော့တော့မတွေ့ရဘူးလေမတ်မတ်မြန်မြန်ဆိုလေးအပြင်ကိုပြန်ထွက်လိုက်ဘယ်ပြန်ထွက်ပြီးပြန်ဝင်ပြီးတော့မှပြန်ဝင်ဝင်နေလို့ရှိတယ်မလားညီမလေးမခင်မတွေ့ဘူးအေးဝင်နေတော့ဝင်နေပြီ။ပိုးစင်းမယ်ဝင်ပြီ။ပိုးစင်းမယ်ဝင်နေနော်။လှလိုက်တာလှလိုက်တာကာလာနံပါတ်26ဒီမှာရရ25ယူပါ25နှစ်ဖက်စိုက်တယ်လို့ဝင်ကာလာနံပါတ်25ဒါ26ကျေးဦးစိမ့်နဲ့အနီနဲ့အနီလေးနဲ့ချုပ်မလားယူတော့အနီနဲ့မချုပ်ချင်ဘူးကျေးဦးစိမ့်နဲ့ချုပ်မယ်ကျေးဦးစိမ့်နဲ့ပို့လှတယ်နော်တက်တော်လာကျေးဦးစိမ့်နဲ့ချုပ်မယ်လှနေရောနော်ကျေးဦးစိမ့်နဲ့ချုပ်မယ်1900ကာလာနံပါတ်26ပါရှင်ကာလာနံပါတ်26ပါရှင်။ဒါညိုတဲ့သူတွေဆိုရင်အနီနဲ့မဝေရင်ဒီကြီးဦးစိလေးနဲ့ဝေလှတယ်။ကာလာနံပါတ်26နော်ဒါအားလာတယ်ရှင်။ကာလာနံပါတ်26နဲ့ကျမရဲ့ crazy ကတော့ကာလာနံပါတ်26နဲ့25ထိနေရပဲ။29ပြန်လိုက်တာ။အပြာနဲ့ပန်းအသားညိုတွေအတွက်ပြပဲ။အသားညိုတဲ့သူတွေဒီမှာလေးဒီဟာလေးဝေလေကာလာနံပါတ်25ယူလေးပြန်လေ။ဒီမှာလေးဒီမှာမကြည့်ဝတ်တာယူ27ကိုယူ။အသားညို့ရဲဆိုပကြည်ဝတ္တာကိုယူဆွဲညှိထည့်ရေပကြည်ဝတ္တာယူလူကိုဝင်းသွားတယ်ဝင်းသွားတယ်အဲအပြားတော့ဝင်းသွားဆိုအောက်ကိပါလာပြောမှာဝင်းသွားတာကိုပြောပြဝင်းမှုသွားတယ်အရှမ်းလာတယ်ဒါအပြားလေးနဲ့ချုပ်ချင်လဲရတယ်ဒါလေးနဲ့ယူလို့လဲရတယ်25ယူတယ်ယူပါရှင့်ကဲဒီမှာနှစ်ဖက်လှစကွယ်မိုးပြောင်ပန်းနဲ့ဖောက်ထားတာ29ကာလာနံပါတ်29မလကကြိတ်ငိအတောင်900မရှိရရှင့်1900ကာလာနံပါတ်29ပါရှင်ယူပါရှင်ကာလာနံပါတ်29ပါလှမလှ
နော်မယန်းစီအောင်လေးအခုလာမယ်ကာလာနံပါတ်29မှာဒါယူပါရှင်စီပီတဲ့တော့ပြပါမကြည့်ဘူးစီပီတဲ့တော့ပြပါဒါလုံးဝအလှူပေးသလိုပဲနော်ဒါအလှူပေးသလိုပဲ19000ဆိုတာအင်မတန်ကိုတန်တယ်နော်နှစ်ဖက်လားအဆောက်ကိုမကြည့်ဝေးရပဲရောင်လေးနဲ့ဝင်မလားနော်အပြာလေးနဲ့ဝင်မလားရောင်းပြန်ဆိုတာမရှိဘူးနော်အရင်အစဉ်ပြေ19000အော်ဒါအသက်တော်ထွက်တော့ပဲကပ်ရှိမှလည်းရေးတာပါ19000ပါရှင့်19000ရှင့်19000ရှင့်လုံကြီးကပါသာအင်ဒိုပိုးစင်းမယ်ပါရှင့်အင်ဒိုပိုးစင်းမယ်ပါအင်ဒိုနီးရှားပိုးစင်းမယ်ဝေးလာတယ်တော်တော်လာတယ်เนาะဒါကာလာနံပါတ်29 19000ကာလာနံပါတ် 28 ကာလာနံပါတ် 28 ကာလာနံပါတ် 28 ပါမယန်းစီအောင်လေးနဲ့ပန်းအောင်လေးကလာနံပါတ် 28 ပါလာလာရန်စီနဲ့ပန်းကပိလေးဒီလိုလေးချလာတော့တော်လာနေပြီကလာနံပါတ် 28 ဟုတ်တယ်အယောင်လေးတွေကလွင်နေရှင်အကုန်လာကလာနံပါတ် 28 ပါရှင်အရင်လာတဲ့ကလာလေးလာမယ်အရင်လာတဲ့လည်းလာလာအရင်လာတော့ပြောင်းလာလိုက်မယ်အရင်လာကလာနံပါတ် 28 ကလာနံပါတ် 28 ဟောလိုက်တော့အယောင်လေးတွေလာလိုက်တာထီနေရပဲကာလာနံပါတ် 28 တော်တော်လာနော်ဒီမှာ 28 ယူပါရှင်ဘူးဒီမှာဒီအယောင်နဲ့ချုပ်မလားနော်ဒီမှာသူ့အယောင်နဲ့သူ့အယောင်ဒီလိုချုပ်မလားချုပ်ချင်မှုနော်ငါဘိုးဆက်မယ်ရော့ဒါနဲ့ချုပ်နော်တော်တော်လာဒီမှာနှစ်ဖက်လာဖြစ်တဲ့တော့ဒီမှာဒီလိုလေးရှက်ပြတာဝင်လူတွေမင်္ဂလာဆောင်နေဝါချစ်တော်မယ်ဝမ်းဆက်ပါရှင်ဒီမှာလေးအပေါ်နဲ့အောက်နဲ့လေးဝမ်းဆက်ပါရှင်ဝမ်းဆက်ကို19000ဝမ်းဆက်ကို19000ဒီလိုလေးပတ်တာတော့လာနော်တော်တော်လာတယ်တော်တော်လာခိုင်းမလေးဖြစ်သွားတယ်ပါလိုက်တာနော်ဒါကာလာနံပါတ်29 ပြမယ်ကဲကျမရဲ့ crazy ကျမရဲ့ crazy ကာလာလာပါဘီ19000 19000ကျမမိမိကြိုက်တဲ့ရောင်ပါမိမိလိုက်ပြီးပြဝယ်ရောဒီဈေးပဲလာရတယ်ရပါတယ်ရှင်လိုက်ပြီးဝိုင်းလည်းဒီဈေးပါပဲရှင်မိမိဒါကြပဲနော်ဟိုဘယ်လိုလဲဒိုင်းကြီးဆိုတဲ့အတွက်ကိုနော်ရှော့ပေးတာပါရှင်ဒီဝမ်းဆက်ကဒီမှာပဲရတာပါရှင်ဒီမှာပဲလက်ကားတိုင်းလက်ကားတိုင်းဒိုင်းကြီးကဟိုပါပြင်းနေတယ်လက်ကားတိုင်းတော့ကာလာနံပါတ် 29 ကာလာနံပါတ် 29 စိတ်တန်ကြီးမြဲလက်ကားမြမာဒီမှာအတန်ဆုံးပါတိတ်ဆိုင်လက်ကားတိုင်းမြက်မြင်းစုတောင်းကိုရောင်ဝဲဆက်ယူလာလိုက်တာဒီမှာခဲလေးယူမလားခဲလေးနဲ့ဝင့်မလားကျမဘိုးဆက်မယ်ခဲနဲ့ဝင့်မယ်ခဲလေးနဲ့ပဲဝင်ဝင်ကျမဘိုးဆက်မယ်ကျမဘိုးမဆက်ဘူးတိငိမ့်ချင်းနဲ့အညုံနဲ့ဝင်မယ်မချုံငယ်နဲ့ဆက်ကိုယူပါရှင့်29နဲ့ဝင်မယ်ပါရတော့ဘလန်ကူအဒီချုံငယ်နော်ဆက်ကိုယူပါရှင့်ယူပါရှင့်ဆက်ကိုယူမှာနော်ငါတိငိမ့်ချင်းနဲ့ချောကလက်နဲ့ဝင်ပါမယ်ငါဘိုးဆက်မယ်ငါရမ်းဘိုးဆက်တယ်ငါဘိုးဘိုးမရောတောင်း900တောင်းကောမကျက်1900လို့ရေးပေးထားတယ်လေပေးမှာလေတဲလေးတို့နော်ပဇာကလေးတော့အော်တော့ပါရှင်အသက်ထွက်တော့မယ်အမတို့ရေးဘိုးဆက်ကို1900ဟိတိတာလာလိုက်ချင်းတော့ကာလာနံပါတ် 29 ယူရယူပါရှင်ကာလာနံပါတ် 29 ကာလာနံပါတ် 30 ပါရှင်ပို့လာတယ်ပို့ပါတယ်ရှင်ယူဖို့မျိုးပေါင်း300ကျော်ကိုအိမ်ရောက်ငွေချေရပါတယ်မျိုးပေါင်း300ကျော်အိမ်ရောက်ငွေချေရပါတယ်29ယူပါရှင်ကာလာနံပါတ်ကာလာနံပါတ်30 29ကယူကြနာအသေးလာတာဘာသာလဲရှင်အင်ဒိုပိုးစင်မယ်ပကြီးဝိဒါရဲ့အစီလေးကာလာနံပါတ်21ကာလာနံပါတ်21အပြာနဲ့ဝေ့ချင်လဲရတယ်ကျော်ဝင်ရနှစ်ဖက်လာတွေပါနော်အစတွေရနှစ်ဖက်လာတွေအဲ့တော့ဒီအစမှာဗျောင်းမြန်ဆိုတာမရှိဘူးကြိုက်တဲ့ဘက်ကချုပ်ဝစ်လို့ရပါတယ်နှစ်ယောင်စားလေးလောက်ထားပေးတာသူ့ရဲ့ဘဝမှာ तू ကဗျောင်းမြန်နေဆိုတာ तू ပဲ theory မှာမရှိဘူး तू က तू အမှန်ကြီးပဲဒီအစအမြဲတမ်းမှန်တယ် तू မှအမှားမရှိဘူးစမောက်ရဲ့အဲ့ဒါစမောက်ရဲ့ဒီဘတ်ကျူနဲ့မှာကျမဘယ်နဲ့ရဖြစ်လဲစမောက်ရဲ့မှန်တယ်နော် तू ဘဝမှာ तू ကတော့အမှားဆိုတာမရှိဘူးဗျောင်းမြန်ဆိုတာရှိမနေ तू ကပဲတော့မှအမှန်ကြီးပဲနော်ကိုနော်ဟုတ်တယ်အမေရေကြောက်မောင်းကာကြောက်မောင်း29 YouTube ရှိဘာဒီလိုမမလဲအရင်လာလို့ဟုတ်တယ်ဘာအရင်လာတယ်လို့ဆေကောင်းနေတော့ဒါလေးတော့ဝယ်နိုင်မှာဖြစ်နေတယ်ဝယ်ပါရှင်19000လေးဒါတော့ဝယ်ဝယ်နိုင်တယ်ဒါမဝယ်နိုင်ဘူးလို့တော့ပညာနဲ့ဝယ်နိုင်တယ်21ထပ်ယူတဲ့ရတွေ့နေသလိုပဲကာလာနံပါတ်30ညာပတိမာကျင်တယ်မှားလို့ရတယ်ညာပတိပို့တယ်အိမ်ရောက်ဝင်ချေရတယ်ရတယ်အိမ်နောက်တော့အိမ်ရောက်ဝင်ချေရပါတယ်21ထက်ယူတဲ့ယူပါရှင်အရန်ယူ
Auntie Chung eh, you are she. Auntie Chung eh, you are she. Auntie Tapiu, mana ada bau ni macam ni? Ini apa? Aisyah nak ni, tangkur ramah she. Bayang gua mau parah. Cemaruk main, cemaruk main main ni apa main ni? Main lah, bersih mu cemaruk main main. Yau cuy, bau main ni. Bayang yau sone, bau main, main ni apa? She not ready. Bayang nak bu biang ni, bau main ni. แต่สติอยู่บ้านใช่ไหมจ๊ะหมอดีอ่ะแม่ย่อไม่ไปจีโร่ไปได้ดีเดี๋ยวแม่ดีสาวไม่ไปจีโร่ไปได้แม่ไปที่ที่แม่ไหมน้องแม่ลูกมาไปจีใครเนี่ยนี่ไปจีโร่งาไปจีโร่ลามเยอะเนี่ยแม่งาไม่คนเล่นจีบ้าอุ้งมันชื่อเสียงงาไปจีก็แม่เนี่ยแม่ลูกอ่ะเนาะอ่ะสั้นเลยแม่ไปจีย่อตาเว้ยไม่ย้ายดอบาบูเลยอันนี้แล้วว่าแต่มี อันนี้โปรเจกต์ที่มาสโลบาตมีอะไรมาทายเนี่ยเอากันหล่นแต่ยานเนี่ยมานั่นสักที่อยู่บ้านชิโน่โน่เอาเงินเว้ยโน่โน่ตลงไปแม่แม่ในโซยไม่คลีโน่ตลงไปแม่โน่รู้ไปเปล่างานการงานแม่ตรงเดียบ้านชิทีมการงานแม่ตรงเดียบ้านอาสาเนี่ยแม่เฮ้ยป้าตัวตังงานรู้ไปแม่เนี่ยเยอะเอ๋ป้าเอ๋ป้าเนี่ยไม่คลีงานรู้ไปแม่เนี่ยเยอะเฮียเดน่าเล่นเล่กูเรียมเลย ไล่กับพี่เป็นมาเลยใช่พี่ไหมใช่ไอ้โจ้เนี่ยเปล่าใช่ไอ้โจ้มาดาอินโนโปซิเม่ไอ้โจ้เนี่ยเป็นน้องที่มากาลันเนี่ยแบบตรงเลยมาใช่ไอ้ยังลาบ่ใช่โน้ยฟงเนี่ยมาจะมาหลุดนี่ได้แต่เนี่ยไม่ได้เลยกันน้องเนี่ยแม่น้องลูกแม่ไหนแม่เนี่ยสวยจะมาหลุดไปจอมมาเมาจะมาหลุดไปกลีชิลอยากจะได้แบบมาอยากจะได้เงาละเซ่เราไหมน้องถ้าจะมาหลุดไม่มาช่วยอยู่เปล่า ยังไงเว้ยเจนน้องรู้แม่เนี่ยตุ่ยมีอะไรไปเนาะเอาตัวได้ไปกับเว้ยกูไปจีบพี่เอาเลยหายแต่เอาตรงนั้นมาดึงเนาะถ้าเลิกงานนั่นสิการันนั่นแบบนั่นสิไปใช่การันนั่นแบบไปจีบจะเข้าเปลี่ยนยามไหมเนาะถ้าเลิกจะเข้าเปลี่ยนยามไหมเนาะถ้าหลุดนั่นเป้าวุ้นเราใหญ่หักแกไปจีบกูเวชอะไรหาดีการันนั่นแบบนั่นสิเดี๋ยวจะน่ากันตัวเอกการันดีแม่เดียวไปแบบไปจีบแม่เดียวไปงั้นเราไม่คุยเรื่องสาบใช่นะเนาะมาไปจีบแม่เดียวเนาะไปจีบ ป้าเว้ยนะป้าเนี่ยวุ้นเลยอันนี้วุ้นนะอันนี้เนี่ยวุ้นเลยแม่สบายใช่จริงวุ้นใช่ไปกูจอป้าว่าอะไรใช่ทำมาบ้าใช่น้องนางกาลันเนี่ยเป็นนักเสด็จไปจีบวุ้นใช่หาได้บ้าใช่กาลันเนี่ยเป็นนักเสด็จอาจจะมีเนี่ยตอนนี้กาลันเนี่ยเป็นนักเสด็จไปจีบวุ้นใช่เอเสมาน้องนับพันล้านบ้าใช่ไปเล่าเลยต้องกูร้องมาใช่ ต้องกูร้องมาใช่นั่นสักก็ยังได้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 ย
လို့ရတယ်လို့ချင်းဒီမှာဒီမှာအဲ့တော့အထက်ကအဲဒါကြီးလည်းဘူးပါအောင်မယ်ဒါကြီးလည်းဘူးပါအောင်မယ်အဲနဖူးလေးတိုက်မြူအောင်မယ်နော်ပြပြညာနော်ပြောချင်တာပြောပြောဒါပြောချင်တာပြောပြီးအလားဆုံးပြုံးနေတဲ့ဒီမှာပါရှင်20နှစ်ယူတဲ့ယူပါရှင်ပကြီးကအထဲထောင်ကြီးရှိတာဖြစ်တဲ့အတွက်ကြိုက်တဲ့လောက်ယူလက်ကားလို့ကျင်းတဲ့လူစီပီရဲသွားလို့ရပါတယ်23ကာလာနံပါတ်23ကဲအမှန်တရားအစကြိုက်တဲ့ဘက်ကဝင်ငါတို့မိမရဲ့အကုန်မှန်ပါတယ်မားမားတာမရှိဘူးအပြာဝတ်မလားနောက်900ပါရှင်1923ဒေါ်23ဒါကာလာနံပါတ်23ကာလာနံပါတ်23မာရဲ့ဘမမမတဲလေးအမဝဲယူရဲဆိုပြီးတော့မှစဝဲယူရဲဆိုပြီးထိုးထားတယ်လက်ညိုအဲ့လက်ညိုနှိပ်ချလိုက်အဲ့ဆိုစီးရဲတောင်းရအောင် online ခေတ်ကြီးမှာဒီလောက် internet တွေဒီလိုပေါက်ဟိုသုံးနေရခေတ်ကြီးမှာ online shopping မဝဲတတ်သေးဘူးလားတဲလေးရဲမောလိုက်တာညိုင်းပစွန်ကြောက်စားနေတာလိုက်ဖို့ကျင်တော့တယ်ကာလာနံပါတ် 21 U တဲ့ကာလာနံပါတ်ဒါဘယ်လောက်လဲ23 ကာလာနံပါတ် 23 ဝဲဆက်ဒီမှာအင်ကြီးစားဒီမှာခမိတ်စားအင်ကြီးစားခမိတ်စားအင်ကြီးရနှစ်ပတ်လာပါရှင်အပြာနဲ့ချုပ်လို့ရတယ်အစိမ်းနဲ့ချုပ်လို့ရတယ်ဒီကအနံကြီးတွေဆိုတဲ့အတွက်ကိုပိန်လို့ရှိရင်ပဝါစားပါရပါတယ်ရှင်ပိန်ရင်ပဝါစားပါရပါတယ်ကာလာနံပါတ်ဒါ23 23ကာလာနံပါတ်23 23က
color number 24 la ba jai thamai wit de lu so lo shin le di ma jai thamai wit de lu so le thamai sa o le di lo daw ma design sin lo ya de ya di la no thamai ne a kong lo anan lo ne yi be nakai de thwa ba de thamai ya nakai de thwa ai ya tong tong thamai de anan shin anan shin shin a daw mo lo paw wa ma lo lo ya de no pei lo shin color number 24 la color number 24color number 24ပါရှင်ဒါလေးอ่ะဘယ်နဲ့ကိုက်နဲ့ပေါင်ချိန်ွား160 190ကုန်ဝင်လို့ရတယ်တရားပိတ်ရတယ်ဝင်လို့ရတယ်တဲ့လေးပေါင်ချိန်ဝင်လို့ရတယ်အရင်ပိတ်နေဆိုလို့ရှိရင်အစပဝါတောင်တတ်လို့ရပါတယ်ရှင် color number 24ပါရှင်23ယူပါရှင် color number 24เนาะခဲနဲ့ချုပ်မလားခရမ်းနဲ့ချုပ်မလားခဲနဲ့ချုပ်မလားခရမ်းနဲ့ချုပ်မလား25 29ယူပါရှင် color number 24ဒါချိလေးဆိုပို့ကလေဟိုမှာသွားမေးစီပြီးမှသွားမေးတဲ့လေးကားကြီးလေးအယံဝေချေရတယ်6000ဟုတ်က6000အယံဝေချေအယံဝေချေရပါတယ်ဒလီအယံဝေချေရပါတယ်တာချီလေး24နော်မနော်ဒါကာလာနံပါတ်24ကဲအရှမ်းမရကာလာ25လာပါပြီရှင်ကာလာနံပါတ်25 25ကာလာနံပါတ်25လာမလားခရမ်းယူရယူပါရှင်အဲ့ဒါကာလာနံပါတ်24โอ้อแซนซงหยอกกาลานัมเบอร์25กาลานัมเบอร์25กาลานัมเบอร์25โอ้เดี๋ยวอยู่เมเรอยู่บาชิซีบีเดโตมาเนาะกาลานัมเบอร์25ที่มีเนี่ยกาลาลงว่าจะติยชื่อพี่รอเลยลงว่าติใหญ่เนี่ยม่าๆนี่วุ่นแต่กาลาดาลัคกี้ไดมอนด์มีมาเซ็งลัคกาไดตูมาเลยลัคกามาเลยเปียวดิมาลัคกาไดมาชาเลย25แท้อยู่แหละแอนตี้ชุงเกอยู่ป่ะရှင်ไอ้ชั้นล่ะไอ้ชุงเกเนี่ยဆိုไอ้ชั้นล่ะမရှင်ไอ้ชุงเกလို့အလှပမျိုးနဲ့ဆိုရှင်းလားမရှင်ဒါလေးကကြတော့ color number 25ဒီကလေး queen နဲ့ဝင်လာရှင်19000 queen နဲ့ဝင်မှာခဲရတယ်ထဲပေါင်းသိန်းချီရှိပါယူလို့ရပါတယ်ဒီကစာမပြောလို့ဆိုစာရီဝင်များစာရီဝင်များနေလို့တလေးခဏလေးစောင့်ပေးပါပြန်ပေးပါ3ရောက်ပြန်နေပါတယ်မင်းမစောလေး3ရောက်ပြန်နေပါတယ်เนาะကူတာရှင်တော့ဖြစ်သွားနိုင်ပါတယ်เนาะပြန်နေပါရဲ့ရှင်ရော့ဒီမှာကာလာကလေလုံးဝလေဒီခရင်ယောင်လေးเนาะအမတော်ကเนาะပုံမှာပါတော့တယောက်ဆောက်ဆိုပြီးငှားလိုက်တာကျမကဈေးတဲ့ဈေးဈေးပြည်နေတာเนาะအဲ့လိုမျိုးခေါင်းမူးပြီးပြန်သွားဟာကျမတို့ပြန်ရင်အကုန်လုံးခေါင်းမူးသွားကြခဲယောင်လေးရပါရှင်25ယူပါရှင်25ဒါလုံးဝပိုးစံတဲ့အယောင်မှာကျမရဲ့အကြိုက်ဆုံးအယောင်မှာရှင်ဒါလုံးဝစက်တီအယောင်ဒါခရင်နဲ့ဝင်မလားမဝင်ချင်သူ့အယောင်တိုင်းဝင်မလားစိုက်တာဝင်နောက်ဆုံးခရင်နဲ့ချုပ်ထားတယ်မကြိုက်တော့ဘူးချီပြန်ပြုတ်ပြောင်းပြန်ပြန်လှန်ပြီးဝင်25 3စုံယူမယ်ယူပါရှင့်မမခင်မေဝင်းယူပါရှင့်ကာလာနံပါတ်26နှစ်ဖက်လှတွေပါရှင့်နှစ်ဖက်လှကာလာနံပါတ်26ပါရှင့်ကာလာနံ25ရတယ်တယ်လေးပတိပြောတာရှင်းရှင်းနဲ့အထယ်ပေါင်းထောက်ကြည့်ရှိရငါတယ်လေးစိုက်တော့ယူအဲ့အထယ်ပါလေအရောက်ထောက်ယူလားရတယ်စက်ရုံကထထုတ်တယ်နော်ထေပေါင်းများတော့ရှိရတဲ့လေယူပါရှင်တန်လင်းအယံဝေချေရတယ်တန်လင်းအယံဝေချေရပါတယ်ရှင်ကာလာနံပါတ်25ရတယ်တဲလေးရေကာလာနံပါတ်26ကာလာနံပါတ်26ပါရှင်ကာလာနံပါတ်သူကတစုံနဲ့ရှိတာမဟုတ်ဒိုချင်တဲ့ဥစ္စာကိုသွားမှာရတယ်ဘာဘာဘာစောင်းပြန်လဲစောင်းပြန်လဲ20 30ကောင်းသွားပြီလားထက်ခတ်ပေးမယ်ရတယ်အယံလုံးထဲ30ယူလဲရတယ်ရမယ်ရမယ်နော်ထဲ30ယူလိုက်ရတယ်ကာလာနံပါတ်26 6 team mini ရမယ်26ပြန်ရောင်းတဲ့သူတွေလည်းလက်ကားပေးတယ်နော်ကာလာနံပါတ်26ကဘလို့အယောင်လေးလဲဝေးလိုက်လို့ရှိရင်အသားဖြူသွားတဲ့အယောင်မှာ into pose in မယ်ပါရှင် into pose in မယ်ပါဒါမျက်မျက်ဆိုအာဒေါ်မြတ်တန်းနဲ့မိမများပါတိတ်နှစ်ပေါင်း40ရက်တီလာတဲ့ဆိုင်ကနေပြီးတော့လွှင့်နေရပါရှင်ဒါလေးကတော်တော်လိုက်နော်indo pose မှာ26ကလုံးဝချီမရှုပ်တချို့တွေကချီရှုပ်နော်ချီရှုပ်နော်ဒီဘက်ကမရှုပ်ပါဒီဘက်လည်းလုံးဝချီမရှုပ်ဘူးခမိန်မှာလည်းချီမရှုပ်ပါရှင်ခမိန်လည်းဖြစ်နိုင်လေရှင်ရှင်တို့ကရှင်တို့နှစ်ဖက်လာဒီဘက်ကအရေးကြီးပဲလို့ရှင်လို့ရခမိန်ကိုလည်းနှစ်ဖက်လာဝစ်လို့ရတယ်ရတယ်ခမိန်လည်းနှစ်ဖက်လာဝစ်လို့အနီဘက်ကဝစ်ချင်လားအပြာဘက်ကဝစ်ချင်လားဟုတ်ရင်ခမိန်လည်းရတာရတယ်ခမိန်လည်းနှစ်ဖက်လာပါနော်ဝစ်ချင်သလိုဝစ်19000လိုက်ဆိုမိုင်မိုင်လေးနဲ့အောင်19000 19000 19000အနီဘက်ကရိုးသွားရင်အပြာဘက်ကလေးလဲဝဲ26အဲ့ဒီလိုနှစ်ဖက်လာဝဲလို့ရအနီဝဲဝါနေရတဲလေးဘက်ကဝါနေရမမကျွတ်ကျူဘူးတို့အယောင်ဝင်ချေရပါတယ်ရတယ်
မူတော်အိမ်ရောက်ဝေချေရတယ်မြို့30ကျော်300ကျော်ရတယ်မြို့ပေါင်း300ကျော်အိမ်ရောက်ပို့ပြီးတယ် thank you အသက်ကဲကာလာနံပါတ်29နော်လောက်လေ1900မှာရှိကာလာနံပါတ်29 1900ရေးပေးထားပါတယ်ရှင်သက်ထွက်တော့ပါမယ်လေကောင်းလေးထွက်တော့ပါမယ်ရှင်ကျမဘယ်မျိုးอ่ะကျမတို့อ่ะရန်ကုန်မျိုးอ่ะပါရှင်တို့อ่ะဘယ်မျိုးอ่ะလဲအကုန်ပို့ပါတယ်ရှင်21 22 25 29 4စုံယူမယ်လေယူပါရှင်ကာလာနံပါတ် 29 ဟာကာလာနံပါတ် 29 ပါရှင်ကာလာနံပါတ် 29 เนาะပေါင်း200ထိရပါတယ်ပေါင်း200ထိရပေါင်း200ထိရပါတယ်ပေါင်း200ထိရပါတယ်ပေါင်းပါရပါတယ်ရှင်ပေးပေါ်ပါရပါတယ်29ယူပါရှင်အန်တီဒေါ်ဆန်းရင်ယူပါရှင်ရတယ်ရတယ်ပေါင်း200ထိရပါတယ်အသေးလေးဒီကဟိုပါလေမျိုးနဲ့ရိုးနဲ့စိုက်ကြီးခိုက်ကြီးတွေပဲဖြစ်တဲ့အတွက်နော်စိုက်ပြီးခိုက်ပြီးတွေပဲပေးထားပါတယ်ရှင်ဒီစပယ်တော့စိုက်ဆိုလို့လေးတယ်ရောက်ရအောင်အင်းစပယ်လာကြဆို40ချုပ်လို့ရပါဆိုအင်ဂျင်နဲ့ထည့်ရရရှင်ပါပါလေးပါရအောင်ပကင်ရပါတယ်ဟုတ်ကဲ့ရှင်ကိုကရေဂျူရီရှင်းမှာပကင်မှာနေတဲ့အတွက်UNESCO မြို့တော်ဤမှာနေတဲ့တွေ့ congratulations မှာဒါကကာလာနံပါတ်28ဟုတ်လားမိုက်300ပြိမ့်ပေါ့29ကာလာနံပါတ်29 28ကိုခါရအဲ့ရဝေချင်လို့ရလားရတယ်ကိုခါရလားရတော့တယ်ကိုခါကိုခိုင်ကိုခိုင်ကာလာနံပါတ်ခဏလေးပြပေးမဆုလက်နေတာပကြီးဒါပေမဲ့အဲ့ဒါဆိုရပြပြပြပေးမယ်ကာနော်ဒီမှာရောင်းမြန်တဲ့ဝစ်လို့ရရောနှစ်ပတ်လုံးဝစ်ဒါကာလာနံပါတ်28ကာလာနံပါတ်28ပါရှင် Colors number 28 Color 28ဒုလဲမေမေလေးမေမေလေးမင်္ဂလာပါမေမေလေးမေမေလေးမင်္ဂလာပါရှင်မေမေလေးစိတ်အေးစိတ်ကြီးရအောင်တော့ကျမတို့អော်လာမေမေလေးမေမေလေးចាំមកပါစေမေမေလေးအရင်လှတဲ့မေမေလေးရဲ့ချက်တွေရှိရဲ့မေမေလေး28ယူပါရှင်ဒါကာလာနံပါတ်တပိဝင်ကြည့်မူးသားပဲမေမေလေးတပိဘွားတမစေးတယ်လေဟုတ်ခါရောအရင်ငွေချင်မရဘူးရှင်ငွေကြိုလွဲလိုက်ပစ္စည်းပို့ပေးမယ်ရှင်ကာကိတ်ကနေပို့ပါတယ်ရှင်ကာလာနံပါတ် 28ဒါနော်ဒါအချွန်လေးပြပါတော့အရှမ်းလာတဲ့ခဏလေးကိုပြပြီဒီစုပ်ပြီးအချွန်ပြမယ်ကာလာနံပါတ်29ဘိုးဆန်တော့အသေးလားဒါလူကြီးတွေဆိုအရန်ကြိုက်ကာလာနံပါတ်29 29ကပြတာနဲ့ကိုယူတာအညိုနဲ့ဝင်မလားချောကလက်ညူပါရှင်ကာလာနံပါတ်29ကခဲနဲ့ဝင်မလားအညိုနဲ့ဝင်မလားချောဘာလဲခဲနဲ့ဝင်မလားချောကလက်နဲ့ဝင်မလားစိုက်တာဝေးပါနော်နှစ်ဖက်လာပါရှင်မော်လမြိုင်ဟုတ်ကဲ့ပါရှင်လူပဲယူပဲယူလို့မရဘူးနမဲဝကျင်းကောင်ဆိုတော့တော်ကာလာနံပါတ်29ကခဲနဲ့ဝေးလို့ရမယ်ချောကလက်နဲ့ဝေးလို့ရမယ်ဒါကာလာနံပါတ်29နော်ပုံပါပြီ29ဒါ30 30ဒီလဲမမေလေးလာမမေလေးမူအောင်တမီးတို့လည်းဝင်ကြည့်မမေလေးဒါလေးကလေကာလာနံပါတ်3030ကာလာနံပါတ်30ကာလာနံပါတ်30သူကကြတော့ညင်ကပိကာလာပန်းကပိလေးရဲ့ပြကြရင်ခရမ်းလေးရဲ့ရောဆက်ထားတာအစနမဲကပါလဲမေပကြီးဟုတ်ပါဘူးမေပကြီးဟုတ်ပါပါဘယ်ဘက်ကြီးကြီးနှစ်ဖက်မှန်တာပြတဲ့အတွက်ကျမတို့မိန်းကလေးတွေရန်ယောက်ျားလေးနဲ့ရန်ဖြစ်တိုင်းကျမတို့ပဲမှန်ပါတယ်အဲ့ကြောင့်ဒီအစကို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 မှန်တယ်ထင်ဒီအစကိုဝယ်ဝင်လို့ရပါတယ်เนาะမနှစ်ဖက်လာပြီအချွန်ပြိတ္တတွေအတွက်ဒီလိုပဲတော့မှငါတို့ပဲမှတ်မယ်အဲ့တော့ပြောင်းပြန်မယ်ဝူဝဲတဲ့ပဲဝူဝဲအဖြစ်ပြေ31အချွန်လာပြီနော်တစ်ချက်အရန်ဟိုဖြစ်နေတော့ဒလီပြီးတယ်နော်လူလိန်ဒလီဟောက်လူလိန်နဲ့သတိထားမှရှင်မကြီးတို့ပုံနေတဲ့လာဟိုင်းနာတို့ပတ်စံတောင်းနာတို့မြန်မြန်ဆိုသူတို့ကအခုလူလိန်ဖွဲ့ရ9000ရလဲလိန်နဲ့1000ရလဲလိန်နဲ့နော်အပြင်ပုံစက်လိုက်မယ်အတန်အားဘာသက် Hello how can I man အဲ့တော့တနေ့စပါးနော်ပြောစလိုက်မယ်သူတို့အရင်သူတို့အရင်ရင်ကျေးပါတယ်ပေါ့ကွယ် customer service ပေးပါတယ်ပါလိန်နေပြီးတမ်းမှာဖုန်းဆက်ပြီးမတားဘူးမတားဘူးနော်တောင်းတယ်ပဲလုံးလုံး message ညာနဲ့ပဲလုံးလုံးပါတယ်ဖုန်းဆက်ပြီးစရံတောင်းတယ်ပတ်စံလွှဲခိုင်းလူလိန်မှာနော်တချို့ဒီမှာဘာလို့လဲဆိုတော့ပကြီးသတိပေးတာ10စုံ15စုံယူရဲလို့ဆိုဘာဖြစ်သူတို့အတွက်ကသိန်း2သိန်းနော်အဲ့လိုဖြစ်သွားနိုင်တယ်အဲ့ကြောင့်မို့မျက်မျက်စု page share ကိုပဲသွားပါလူလိန်မှာတွေရှိပါတယ်ပြည့်ပြည့်စုံအောင်တောင်းကျွမ်းနေတဲ့လူတွေရှိပါတယ်အောင်ချာနဲ့ပဲလာအောင်ချာပေါ့အောင်ချာနဲ့ပဲပြရပါနော်ဘောင်ချာတော့မှနော်အမတို့ကလေဒေါ်မြာတန်းနဲ့ညီမမြားမျက်မြင်စုပါတိတ်ဆိုပြီးတော့အဲ့ဒီ logo ဘောင်ချာအကြီးနဲ့လာမှာနော်ကဲဒါလေးကကာလာနံပါတ်31အချွန်ချွန်ချွန်လာပြီကာလာနံပါတ်31အချွန်ရ
ยาวเนี่ยนับพันล่ะก็วิ่งเลยอะแล้วก็นับพันล่ะเนาะทำไมมานับพันล่ะวิ่งเลยบ้างเลยมาเอ๋จะมาเราไหวจริงอ่ะลุยนี่ละบ้างเช่นยังงงปุ๊บอะไรเช่นกาลานั้นเป็นต้องเซ็ตบ้างเช่นไหวจริงอ่ะส่วนนี้ยังด้วยยาวเด็ดกาลานั้นเป็นต้องเซ็ตยี่มาที่เราด้วยเนี่ยทางนั้นวิ่งไม่ส่วนนี้ยาวนับพันล่ะอีบ้างเนาะนับพันล่ะบ้างกาลานั้นเป็นต้องเซ็ตบ้างเช่นทำไมซะยองปอซะยองนับพันล่ะพี่บาร์เรชินทำไมเลือดด้วยเนี่ยชั่วโมงยาบาร์เรอเปียร์ทารีเอชั่วโมงยาบาร์เรกูใจเด็ดประกันเนี่ยชั่วกูยังสิได้ไหมสิแข่งซ้ำมือประมาณมือดีเลยกาลานั้นแบบนับต้องเซ็ตกาลานั้นแบบต้องเซ็ตบ้างเช่นแล้วเปียร์เลยกาลานั้นแบบแค่เรื่องเนี่ยชั่วโมงละมาม่าสิวิ่งตัวไปเนาะกาลานั้นแบบต้องเซ็ตอยู่ที่เนี่ยมาม่าอยู่บ้างเช่นว้าวล่าไรด่าด่าเอชั่วโมงนะจ๊ะกาลานั้นแบบต้องเซ็ตเนี่ยไอ้หมอเนี่ยชั่วว่าไอ้ที่ได้ใช่ป่ะ CVO ตัวนี้ CVO ตัวไม่มาโอเคแม่มาเมดิซินบาพิวเย thank you bro กาลานันบา30 นิด 30 นิดที่กูไปถามกูตั้งกูเราไม่รู้ว่าที่มาเลยด่าเนาะที่สาวตั้งกูเรากาลานันบา30 นิด 30 นิดกาลานันบา30 นิดเจ้าเซงนี่อยู่เลมอนผักเจ้าเซงอยู่เลมอนนี่เนี่ยเจ้าเซงอยู่เลมอนนี่เนี่ยดาลียากาลานันเบ้30 นิด 30 นิดเนาะกาลานันเบ้30 นิดป่าชินจ้ายังไรเช่นซซมาเป็นเนี่ยลูกเนี่ยเนี่ยสกุลยาบาร์เช่นมามาย่าเลยมามาซีบีเลยต่อไปเนาะมามาเนาะที่มาเลยปจิจิจิจ้าเนาะมามาอยู่เลยอันนี้อยู่เลยเวจ้าหามย่าเลยไอ้เจ้ามูโรตโชริอาซีบีมาตัวแทบเป็นเนี่ยปัจจุบันซีบีเดียวยาวลาบิโดสามเปียมุสุนเซซูจ่าเลยปอนเนาะแต่แกนั้นเนาะเอากับปัจจุบันเท่าทารีมีมีสุปาริเทวตัวบ้านเนาะมีมีสุอันนี้ยาวนี่อาบ้าปัจจุบันตัวมีแต่เนี่ยมีโอ้เนี่ยมามีสุนี่ป้องเลยเสียชีพบีไอ้เพจการนี้ยาวนี่อาพี่เนาะไอ้เพจเดียวยาวตัวบีบ้านเนาะปัจจุบันไลฟ์เซลีเบลล์บีบ้านเลยพี่ซีปูรางวยตุนางวยเท่าทารีอามีมีสุเพจการนี้เบลล์บ้านเลยฟงเซบีเซียนตั้งมาสุลูเลยมาเนาะนัดအမလီဟောတာနောက်တစ်ခုကကြတော့ပချို့ဘောင်းချပေးပါတယ်ဘောင်းချမှာဆိုတော့မြတ်တန်းနဲ့တမီးများဆိုပြီးဘောင်းချရှိပါတယ်ဘောင်းချပေးပြီဆိုပါငွေလွဲပါတချို့ကြဆယ်စုံလောက်ယူထားတဲ့လူတွေရှိတော့လေလူလိန်ထိမှာဆိုလို့ပါเนาะကဲဒီမှာ33ကာလာနံပါတ်33ကာလာနံပါတ်33နှစ်ဖက်လားเนาะကာလာနံပါတ်33ဒီမှာအတွင်းထဲကဒီပန်းလေးနဲ့ချုပ်လာထုတ်လို့ရပါတယ်เนาะกาลานันบะ33กาลานันบะ33มาชินดาเลียคุณน่ะเซ็งเลยใจเด้อเดี๋ยวจะได้ยาบาเด้อ32 32 ดา 33เนาะดาเลีย33กาลานันบะ33มาชิอเปียลีเนี่ยอเปียลีเนี่ยปั้นหนูลีเนี่ยบาเนาะกาลานันบะ33 34 34เตล่ะ34กาลานันเบ34กาลานันเบ34บาละไล่ตาดาลีเนเน่พอกาลานันเบ34กาลานันเบ34ไอ้ญีซา2แพลาจ่ายตะโลชุบไว้ลงยาเด1,900แจ็คอินโดโปซินเมกาวไล่เตะนะตะเกียบโดราละลาเวียนย่อยาลาเวียนนี่แหละย่าได้ชิ88ล้านเนี่ยมาရှိတယ်ရှင်ကာလာနံပါတ်ပါလား88 88ล้านเนี่ยมาရှိတယ်ရှင်ကာလာနံပါတ်34โอ้ล่ะตะเถจีนแม่ยောင်းနေတာပါရှင်ตะเถจีนยောင်းไปနေတာပါရှင်ကာလာနံပါတ်34 19,900 19,900 29ယူမယ်ဆိုလည်းရပါတယ်ရှင်အောက်တက်လေးပြပေးမယ်ဟုတ်တယ်အောက်တန်းကဟာဟုတ်တယ်အောက်တန်းကလည်းပြနေရပါရှင်အောက်တန်းကိုပြနေတာအထက်တန်းကိုပြီးွားပြီအောက်တန်းကဟာပြနေတာကာလာနံပါတ်39 30မဟုတ်34 34 34ကာလာနံပါတ်34ပါနော်တအားဟုတ်တယ်မမဆက်ဆန်းမိုးဆန်းတတော်လား34ကာလာနံပါတ်34မလေးလိုက်တာတော်လိုက်တော့လာလိုက်တာလာလိုက်တာအဲ့ရှင်းလားกาลานันบะ35ไอ้ไส้นี่แหละยะโอเคไอ้ไส้ตัวแป้นนี่ตัวแป้นมั้ยกาลานันบะ35อถุ้ยเนี่ยมาดิไอ้ไส้เนี่ยแหละชุบมะล่ะเนาะกาลานันบะ35ไอ้ไส้เนี่ยชุบมะล่ะแป้นนี่เนี่ยส่งแป้นเคี้ยนนี่เนี่ยชุบมะล่ะกาลานันบะ35ป่ะရှင်กาลานันบะ35จิรัวเลยโหอแท้อีอายไม่จริงอ่ะไม่ยาวปุ๊ดเหรอเลยတချို့ရကြဒီမှာမန့်လို့ရှိရင်ဘကျို့နံပါတ်လေးကောက်ပြီးဘလူရဘလူရဘလူရဒီရပါအကုန်ရလို့တရားကြစီဗီရဲတန်းသွားရင်အကုန်ရရတယ်နော်တန်းသွားပါရှင်အကုန်ရ
အကုန်ရလို့နော်ဟိုလိုမျိုးပါလေကြံဖြဲမဟုတ်ဘူးဒါကြတော့ဒိုင်ကြီးအဲ့တော့တိတ်တလောက်ယူလို့ရတယ်ပစ္စည်းက in stock ရှိတယ်ကာလာနံပါတ်35ပါလေကာလာနံပါတ်35ညာဒိုင်ကြီးညာရဲ့ပါတိတ်ကြီးညာရဲ့လက်ကတိုင်းနော်အဲ့လိုမျိုးကကြည်လဲလေဟိုဘလို့မှအတန်ကလေဟိုအရင်တော့ကလေချူတင်နေမှာအရင်တော့ပုတ်ကားကြီးပြန်ကြည့်လိုက်လို့ရှိတယ်အတန်ကလေအစ်စကလီလောက်ပြန်လေကိုကောလေငါတည်းရအခုတည်းရဟဲ့အဲ့ဒီတန်ကရိုက်လို့မရဘူးကွာစားလိုက်ဖြစ်သွားပါတယ်ငါအတန်ကတန်ကျိုးကြီးထိပါတယ်ဈေးရောက်တာပြဟုတ်ဈေးလက်ဖြစ်သွားပြီဈေးရောက်တဲ့ကားပဲရိုက်လို့ရပါတော့35ဈေးရောက်တဲ့ကားလေးပဲရိုက်လို့ရပါတော့တယ်ရှင်နော်ကလာနံပါတ်35အခု36အခုပြနေအချွန်အောက်တန်းကအစင်လေးတွေပြနေတာကလာနံပါတ်36အနက်အနက်နဲ့ခဲစိုက်တာဝိအနက်နဲ့ခဲကလာနံပါတ်36 36အနက်နဲ့ခဲစိုက်တာဝိကလာနံပါတ်36ပါရှင်ခမိန်က2မီတာဆိုပို့ရင်ဒီလိုလေးချုပ်လို့ရပါတယ်ပို့ရင်အဲ့လိုချုပ်လို့ရပါတယ်ခမိန်ကအရှိန်ကြီးပဲနော်အင်ကြီးကလည်းအနန်လွန်အစဆိုတော့လူပေးရင်အင်ဂျင်နဲ့ထည့်ရတယ်ပဝါလို့ဒီပဝါရတယ်เนาะအင်ဂျင်ပေါင်200ထိဝစ်လို့ရပါတယ်ရှင့်တကယ်ပေါင်200ရကာလာနံပါတ်36ပါရှင့်တာအနက်ကာလာနံပါတ်36ပါ36ကာလာနံပါတ်36ကမမော်ရအရင်တည်နေတဲ့အယောင်ဖြစ်ပါတယ်ရှင့်ပြီးရင်ဒီအယောင်ကလေတော်ယုံလဲလေမွဲမသွားဘူးเนาะ तू ကလေပိုးစင်းပဲဖြစ်တဲ့အတွက်ကာလာလုံးဝမွဲမသွားဘူးဘရော့တိုက်တိုက်ဘလောက်ရှော့ရှော့ဘရန်နဲ့ပဲတိုက်တိုက်ခြေထောက်နဲ့ပဲတနေနေလုံးဝကာလာမွဲမသွားတဲ့အရာကာလာနံပါတ်30ခုကပြာဆန်တဲ့အယောင်လေးပါရှင်ပြီး19000ဆိုတာလက်ဆောင်နေပါရဲ့ပေးလို့လဲတကယ်ကောင်းတယ်တလားတကယ်ကာလာနံပါတ်30ခုစိတ်ဆိုင်နေဝင်ရမှာเนาะဒါလေးရတဲ့သူကလည်းတဘောကြတယ်ဘာဝဝထည့်ပေးတာအဲဥမာကိုနဲ့အသားအင်ဒိုပိုးစင်းမယ်အင်ဒိုပိုးစင်းမယ်ဖြစ်ပါရဲ့ရှင်ပိုးသားဆိုတာကပြာဆန်တဲ့အယောင်လေးပါကာလာနံပါတ်30ဘလောက်ပါဟုတ်တယ်နှစ်လေးလာရလိုက်တာတဲ့30ခုမှာရှင်ကာလာနံပါတ်30ခုမှာရှင်ဒါပကြီးရောင်းတဲ့လူတွေအကုန်လုံးဝယ်လို့ရပါတယ်เนาะအကုန်ယူလို့ရတယ်เนาะမကုန်မောင်းစိတ်ရောက်ရတယ်တရားရောက်တယ်ရလို့မကုန်เนาะနမေမကုန်ဟိုပကြီးကအထယ်လေးရောင်းတဲ့လူပေါ်နမေဟိုလူယူဒီလူယူဟိုလူရပါတယ်ဒီလူရပါတယ်လို့အော်စရာမျိုးအကုန်ရလို့เนาะလူတကာရတယ်အကုန်ရတယ်အောက်တန်းကဘေးတွေအောက်အခုပြန်နေအောက်တန်းပဲဒီကဘာလဲပန်းရောင်ပဲပြပန်းရောင်ပဲအနီရဘာနံပါတ်လဲနံပါတ်ဘလောက်လဲ38ဒီလိုမပြသေးဘူး38အခုပြပြီအခုလာပြီမိုက်ရေဒါအရင်ကော်ပိတ်လာမခံကျင်လို့ရခဲ့တယ်ကော်ပိတ်မခံရဘူးကလေးကပိတ်ခံမှာနှစ်ယောက်တိုက်နေကြတယ်ကော်ပိတ်မခံရဘူးကော်ပိတ်ခံစရာမလိုဘူး तू ကလုံးဝမညီဘူးဒီမှာဒီမှာကဲမမမညီဘူးမညီဘူးပကံခါလေးနောက်နဲ့ဆိုပြပါလားဟုတ်ဟုတ်ခုနေဒီမှာဒီကဒီညိုမမမေးတဲ့အယောင်လာပါပြီဒီမှာ38ကလာနံပါတ်38အမဲနဲ့အဖြူကဒီမှာရှိတယ်ကလာနံပါတ်38 36အမဲနဲ့အဖြူကကလာနံပါတ်36ဒီပေါ့ချီလို့ဝင်ပြန်ဆန်းကားပြန်ကလာနံပါတ်38ပါရှင်နှောက်လိုက်တာဘာဖြစ်လို့ကော်ပိတ်မခံရတာလဲဆိုတော့ဒီမှာကြည့်လုံးဝမညှိဘူးနော်ကလာနံပါတ်38ပါရှင်ပြီးနေရအောင်မှာသွားကြည့်လဲဟော့ကီမပေါ်ဘူးမပေါ်ဘူးမပေါ်ဘူးနော်ဒီလိုပေါက်ကားလဲဖောက်ကေမပေါ်ဘူးပေါက်ရရမှာမဟုတ်ဒါလောကကိုဗစ်ခံကြမှာလုံးဝကော်ပိတ်ခံစရာမလိုဘူးနော်ဖောက်ကေမပေါ်ဘူးအဲ့တော့ရတယ်ကော်ပိတ်ခံစရာမလိုဘူးပြီးကြတယ်ဒီအနားမှာလဲဓာတ်ဆက်လိုက်ပြီးသားနော်ဒါမမဟိုမမမေးရဒီအယောင်မဟုတ်မှာပါဒီမှာပါအမှန်ပါဒီမှာဒီမှာ38 important လို့ရပကြီးအကုန်ပြလိုက်တယ်နော်မမနော်ဟုတ်ပြတရားမကြည့်39ယူနေယူပါရှင့်ကာလာနံပါတ်38 38 38ဒါ38 39ကတော့နော်38ကအရှမ်းကိုပိုးစမ်းတယ်ဒီမှာကြည့်ပြီးပြောခဲနဲ့ဝင်မလားဒီဟာကိုခဲနဲ့ဝင်မလားခဲနဲ့ဝင်နော်ခဲနဲ့ဝင်ချင်နေရတယ်အနီနဲ့ဝင်ချင်နေရတိုက်တာနဲ့ဝင်ပါနော်38မမအကုန်လုံး19000နေပြီပဲဟုတ်ပါတယ်19000တစ်ခါလာမမဒီမှာကြည့်မမမမနဲမိုးမြင့်ခိုင်ပေါ်စီမာစိန်ဝဲကတည်းကလည်းပြောခေါ်ရတော့38ဒီမှာမဟုတ်တာခဲနဲ့ဝင်မလားချက်သွင်းနဲ့ဝင်မလားနှစ်ဖက်လားထမိန်ဆုံးလို့ရှိရင်ဒီလိုနှစ်ဖက်လားတောင်းခေါ်တော့ပါလားလောလောဆယ်ရှိနေလားလက်ဆောင်ပေးလားဆွဲအိတ်ကလေးနဲ့ပြဒီလိုလေးဝင်လို့ရတယ်မမအဲ့အစောတဲ့ပြဒီလိုဝင်ရမလဲဒီလိုလေးရတယ်နှစ်ဖက်လားဝက်ဆက်ဒီလိုလေးလာတာဂိုင်းလေးနဲ့စင်တန်းရှိတယ်ကွယ်နှစ်ဖက်လားနော်လက်ဆောင်ပေးလဲအရှောင်းလေးအရန်လာရယ်မမမဒီမှာကို့မ39ကဲ39ကလာပါ39
36ก็กะลาลิบาชิ36ตองเสร็จ36ยะเดยูโลยะตะเลเทบ้าตะเต็งยะยูโลยะเนาะยะเดชิ36ยะเดดา36กะลาบาชิ36แม่เย็นซิเนจีบยาเลย36เลมะม่าแหนมูมิไข่มะม่ายะเดเนาะมะม่าเย36กะลายะล่ะ36มะม่าแหนมูมิไข่อยู่ดิเดียวลิบาอยู่ไข่ไล่ตาล่ะแม่เนี่ยสมมะขนาดนี้ โมโมดีอ่ะดีอ่ะดีไอ้ดิมาดิมามะม่าดีอย่างมาอยู่ไล่ตองโกรังดีอย่างเนี่ยยังลาลูกโกมาเนี่ยลาแม่บ่าวอะ36ตา36เอามา36มาอยู่ตองโกรังโมโลโกมาลาลูกแตนๆโกมาเย36เนาแตนๆไม่รู้จินาซุเนี่ยมามามา36มาอยู36เนี่ยลาเลยเนาะ36เนี่ยโกมาเนี่ยลามาโกมาปုံวินอยู่บาชิ36เนี่ยลาเลยมามา36 นี่ละตอกป่ะนับพันละบ่เนาะนับพันละดา36กะล่ะกาลานัมเบอร์36โกดีเซดีเซ36อย่างดีเซ36เซนไลค์ดาจอกกาลานัมเบอร์36โหว่าจอกซิงเยตะนักมาลีตะนักคาลีตะดอลลาร์โกดองมากาลานัมเบอร์36 36โกโลจิมาโกนายูมาชิมะม่ามะม่าอยู่มะม่าชิมะม่าตะเกลาลูกนี่เอากะหัวลีบ่ะเปลี่ยนตะคู่ละชิเนช็อกโกแลตนี่เอ๊ะอะไรเปลี่ยนไล่ออกมา มะม่าแหนมมิไข่เลยอ่ะแม่มะม่าดีอ่ะเลยละไล่โกมาดาเลย36เลยเลยละอ้าล่ะดาเลยละตะแกปวยโตเลยละโหดาเลยละเลยดีล่ะยางซงอยู่ยางซงอยู่ยางซงอยู่ยันไล่ดา36เลยตลอดละก้าอยู่จริงเลยอยู่รู้ยาไปมะม่าแหนมมิไข่ดีอย่างเนี่ยตลอดไล่แต่โกมาเปลี่ยนเปลี่ยนอ่ะดาหัวบลาว36ก็36เลยนับพันละวินรู้ยาเนาะใจดาวินรู้ยาเนาะมะม่ามายี ตาลีเดชะโกนะพัลละนะพัลละดีมาวาชิดา40ลงวะจောက်ซิงเมียอย่างนี้ล่าไล่ตาดาเลีย40กาลาลีบาชิ40กาลาลีบาตองโกเรามีซิไม่ไปอยู่บาชิดิมาไอ้เล้เนี่ยล่าละไอ้เล้จောက်ซิงอยู่เนี่ยอยู่บาชิ40กาลาลีบา ลาโลกุมะมาอ๋อละสอบไปเลยเนี่ยนะบะละสอบไปเลยเนาะก้าวเลยกูมาเลยเอลีเนี่ยละตาบูจิโรบูจิตัวเมียตั้นเนี่ยหัวบะเลยเมียอะมะเมีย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 เม
ုံယူရမလားဟုတ်တယ်ဟုတ်တယ်မတော့ခုတော့ခုပြလာဘာမလေးမင်းမင်းလေးတမင်းလာပုံမဲ့မင်းမင်းလေးဆက်ရအောင်ဆက်တယ်အန်တီတီတီထိုးဖတ်လိုက်တာတင်းတင်းထိုးနဲ့ဒီမှာလေနော်ဒါဆို40ဒါပါလေကိုမပဲဟောအင်းတော့ဘယ်လိုလုပ်ဟဲ့ဘီဘီတတတကျမရဲ့လက်မောင်းတစ်ဖက်ပြုတ်ပါပြီသွားမပြောကိတ်သေးဘူးရတယ်မိုင်းပြလိုက်အောင်မပြပြပြတတတကားယူရမလားယူရလေအကြည့်ပြန်ပြပေးမယ်နော်ပြန်ပြပေးမယ်ဟောမမေသမီးလာပို့မယ်မမေလောက်ကတိလက်ကြီးကိုအကြည့်ပြန်ပြပေးမယ်နော်မိုက်ရတဲ့အချိန်ချင်းသေးတယ်ပေးတာသမီးကိုပုံပြလိုက်ပြီနော်ပြန်ပြမယ်နော်ပကြည့်ပြန်ပြမယ်မိုက်တစ်ခေါက်ပြန်ပြလိုက်မယ်လိုချင်တဲ့လူတွေရှိသေးရဲ့ဆိုတော့ပကြည့်ပြန်ပြပကြည့်တို့ဒီမှာလေဘောင်ချားဒီလိုမျိုးလေးနဲ့နော်ဒီမှာနော်ตอนเนี้ยตอนนั้นญีม่าเมียมีตาสุสุเลยโหลบองจาเนี่ยปุ๊บไปมางวยล้วยป่ะเนาะพี่ๆซีวีโอรายောက်ออกนะซีวีเดียวยောက်ออกตัวป่ะเนาะซีวีเดียวยောက်ออกตัวป่ะลาพี่เสร็จตัวไอ้ลูกเลยป่ะเนาะยောက်ไม่ใช่ปุ๊บไปมางวยแล้วอกอ๋องมั้ยแล้วนักข่าวเปลี่ยนปะมั้ยไม้นักข่าวเปลี่ยนป่ะเอาดิดิอิสินอูปะมั้ยนักข่าวนักข่าวปะดิฉนเลวดิฉนปะมั้ยฉนเนาะอฉน31กันนี่ซา31ก็ไปไปๆคันนี้ไปป่ะอฉน31ล่ะแหละติดไปดุขาพี่ตาล่ะจม่าเลยอัตไม่จีเตเว้ยนะเปဒီမှာနော်ကဲအပကြီးဒီအချုံလေးပြင်ပြမယ်ဒါအစ်စ်လာပါဟုတ်နော်ဟုတ်ဟုတ်နော်ဒီအချုံပဲနောက်တစ်ဆင့်ရှိနေပြအောင်မမေဒီမိရလည်းရရလေးမိုင်းရတယ်အစ်စ်ပြလိုက်ပြီလေအဲဆိုဒါအစ်စ်လာဒါအစ်စ်မဟုတ်လားမိုင်းခုနဆင့်ပြန်ပြမယ်ဆိုတော့အစ်စ်ကဒီမှာနောက်တစ်ဆင့်ရှိနေကဲနောက်တစ်ဆင့်ပြမယ်နောက်တစ်ဆင့်ပြပါမယ်ရှင်အပကြီးနောက်တစ်ဆင့်လှလှလေးပြမယ်ဟုတ်မမေ
อะเมียดีดูดิอ่ะปะไล่ได้ตบดิอ่ะอฉอนจีอฉอนจีแกอฉอนจีเล่ปะมามั้ยนาวอเซมา41แกนัพพละฤเวเนาะนัพพละฤเวกาลานัมเบอร์41กาลานัมเบอร์41ป่ะชิเนาะอนุเลเนี่ยวนลงยาได้อเย็นเนี่ยวนลงยาได้กาลานัมเบอร์41ป่ะชินะเนเน่เล่ตบจีว่ะตุ๊ดๆไม่มีเลยเมเมยด้วยอ่ะดุริยะตบไปด้วยกาลานัมเบอร์41นะกาลานัมเบอร์41ป่ะนัพพละวนลงยาได้จ้องไส้ยูลงยาได้จ้องไส้ก็40 40จ้องไส้ก็40ဆိုပြီးတော့ပြောပြီးယူလို့ရပါတယ်เนาะကာလာနံပါတ်41နော်နံပါတ်1ကာလာနံပါတ်41ပါရှင်ကာလာနံပါတ်41တောင်းကိုတော်မှာနော်နှစ်ဖက်လာဒီမှာအပြာနဲ့ဝင့်မလားအပြာနဲ့ဝင့်မလားနှစ်ပြာနဲ့ဝင့်မလားဟုတ်မှာအပြာနုနဲ့ဝင့်မလားနှစ်ဖက်ကာလာနံပါတ်41ဒါအစ်စ်အစ်မဒါနည်းနည်းပါပေါ့ရတယ်ဒီအတုံးကြီးပါအော်အတုံးကြီးပါလားအော်ပို့ပို့အော်ပါတော့အစ်စ်ပို့ကြီးပါမကျဲတော့ဘူးပေါ့နော်41ယူပါရှင်ဒါလေးကအများကြီးပြုလို့ရတယ်နော်41ကတယောက်တည်းရတာမဟုတ်အထည်ပေါင်းများစွာရမမလည်းဝါ I love you မမရေမမရေခဲလောက်လိုက်တာကာလာနံပါတ်42ပန်းနဲ့အနက်နဲ့ပန်းနဲ့အနက်နဲ့ကာလာနံပါတ်42ကာလာနံပါတ်42ဒါအစင်ပုံစိတ်သွားမယ်စမားဟာချက်လေအချုံ34ယူချင်တယ်လေယူလို့ရတယ် CB ရဲ့တော့ပါနော်အထည်ပေါင်းများစွာရပါတယ်ကာလာနံပါတ်30ဘာ42ကာလာနံပါတ်42ပါရှင်ပန်းနဲ့အနက်ပါနှစ်ဖက်လာကြိုက်တဲ့ဘက်ဝင်ပါနော်ဒီမှာကာလာနံပါတ်42ပါဒီဘက်ချုပ်မလားတဲလေးတို့မချုပ်ချင်လို့ရှိရင်အနက်ဘက်ချုပ်မလားကြိုက်တဲ့ဘက်ကိုချုပ်ပါနော်ဒီအနက်ကိုဒီပန်းလေးနဲ့ချုပ်မလားဒါမှမဟုတ်လို့ရှိရင်အနက်လေးနဲ့ချုပ်မလားကြိုက်တဲ့ဘက်ကိုချုပ်ပါကာလာနံပါတ်42ပါရှင်ကာလာနံပါတ်42ပါယူပါမမရေကာလာနံပါတ်43တောင်း900ပဲရှိတာပါเนาะဒီမှာတော်မြတ်တန်းနဲ့ညီမများနှစ်ပေါင်း40ရက်တည်လာတဲ့ပါတိတ်ဆိုင်ရနေရောင်းနေရပါရှင်ဒါလေးကကာလာနံပါတ်43 42ယူပါမမရေကာလာနံပါတ်43သူကအစင်ပိုစိတ်သွားမှာเนาะပိုကြီးသွားတာအစင်ပိုကြီးသွားတာကာလာနံပါတ်43ခဲနဲ့ချုပ်မလားခဲနဲ့အနက်နဲ့ချုပ်မလားဒါမှမဟုတ်လို့ရှိရင်အနက်နဲ့အပေါ်ကခဲနဲ့ချုပ်မလားနော်ကာလာနံပါတ်43ဟိုဟိုတရုတ်ပြည်ကတော့လေးရောင်းလို့ကျစ်စဲလေရာကာလာနံပါတ်43ကဲချက်သွေးနဲ့နော်ဟိုကတနည်းဟိုလေမိုင်းသိန်းပေါင်း3သိန်းဗမာဝင်လဲဆိုသိန်းပေါင်း3သိန်းရောင်းရတယ်ဟိုအဲ့ဒါဒီလိုပဲတော့ဒီလိုပြတယ်သူကအရင်တော့အဲ့လို online shopping မှာတော့လေလို့ခက်တော်တပြုလို့ပဲရောင်းတာဒါပေမဲ့ तू อ่ะကြီးတကူอ่ะတော့ထွင်လိုက်တာပေါ့မိုင်ရေထွင်လိုက်တဲ့အချိန်မှာ तू อ่ะအဲ့တည့်ရက်ထဲမှာပဲ तू อ่ะ view hour ပါ million 2 million follower တိုးသွားတာဟုတ်အရင်အောင်ပြီတည့်ရက်ကိုတိမ်းပေါင်းပမာငွေတိမ်းပေါင်း3000လောက်ရောင်းတာအရင်တော့ तू လည်းကိုယ်လေးလိုပဲရောင်းတာပေါ့နော်ပြီးမှ तू อ่ะသူ့ရဲ့ fashion ပေါ့ဒါလိုလေးပြရဲ travel ဆိုတာဒါလေးအဲ့ color နဲ့ map မိုင်44လောက်ပါ44ဒါ44လောက်လိုက်တာခဲနဲ့ညီညိုနဲ့ချက်သွေးနဲ့ပေါ့နော်ကာလာနံပါတ်44မအိုခဲနဲ့ချုပ်မလားမချုပ်ချင်ဘူးညီညိုလေးချက်သွေးလေးနဲ့ချုပ်မလားခဲညီညိုချက်သွေးလေးနဲ့ဝင်မလားဒါမှမဟုတ်ခဲလေးနဲ့ဝင်မလားကြိုက်တာဝင်ပါနော်နှစ်ဖက်လာ၄ပါကာလာနံပါတ်44ဒါကာလာနံပါတ်44ပါရှင်ဒါလေးကကာလာနံပါတ်44လှလိုက်တာ44လည်းလာတယ်စီပီလည်းသွားပါနော်ကာလာနံပါတ်45ခရမ်းပေါ်မှာပန်းလေးခရမ်းပေါ်မှာပန်းလေးနောက်ခရင်ညောင်လေးနဲ့ကာလာနံပါတ်44ကာလာနံပါတ်44ပါရှင်ကာလာနံပါတ်44ကဲ44ယူမယ်ဆိုတာ45လာပါ44ဒါကာလာနံပါတ်44 45ဒါ45ကာလာနံပါတ်45ပါရှင်ဒါလေးอ่ะဒါ45အပေါ်ကကျတော့သူကပန်းယူမှာခရင်ညောင်လေးပန်းခရင်လေး19000ပါရှင်19000ပါမြန်မြစ်စုပါတိတ်ကနေရောင်းနေရပါရှင်19000ပါအထည်ပေါင်းများစွာရှိရဖြစ်တဲ့အတွက်ယူလို့ရတယ်เนาะတိတ်ကယူလို့ရပါဒါနံပါတ်45 45ဒါနံပါတ်45เนาะဒါနံပါတ်40လား45မကြည့်ပြရမယ်အစင်ဆုံးပဲစဲဆုံးယူမှ39000เนาะမိုင်းအေးစဲဆုံးယူမှ39000သမီးမဲလကားယူပြီးရောင်းပါတော့စိတ်မလိုက်မလုပ်တော့ဆဲဆုံယူ1900ဆဲဆုံယူမ
သသိန်း900မေမကြီးစီကြောက်လို့ချုပ်လို့ရတယ်။မိုင်းသမီးပဲစာရေးချုပ်လိုက်ပါ။သမီးဒါပဲရောင်းလိုက်တော့မစိတ်။သမီးစိတ်မရောင်းနိုင်တော့သမီးရမ်းပြင်မှန်းလေး။နော်ဒါသလူရမ်းသားမျိုးလည်းဝင်နိုင်ကြရဲ့ကွ။အဲ့ဒီမှာပျော်တယ်အကုန်လုံးကယူကြရဲ့ပြတဲ့မြတ်ယူကြရဲ့ကွ။44ပဲယူ43မယူဖြစ်ဟောအမအအင်ဂျီခေတလေးစီပီတဲ့တော့ပြောပေးနော်မကြီးစီမှာပြောလို့မရတော့စီပီတဲ့တော့ပေးပါမြတ်မြစ်စုပါတိတ်ဆိုပြီးတော့မြတ်လဲပေးမယ်တလေးစိုက်တာယူသုံးနဲ့လဲယူလို့ရတယ်ဝဲတစ်ဆက်လုံးယူမှာဆဲဆုံးယူမှာ1900ပဲကြမယ်တစ်ဆုံးလုံးယူမယ်သုံးချင်းယူလဲရရင်ဝါးလှလိုက်တာခဲနဲ့ရွှေဦးနဲ့မဟုတ်ပါဘူးခဲနဲ့ချောကလက်ခဲနဲ့ချောကလက်လေးခဲနဲ့ချောကလက်1900ဒါ46ခဲနဲ့ချောကလက်1946နော်ဒီမှာလက်ကားယူလို့ရတယ်ဖောက်သေးယူလို့ရတယ်ခဲနဲ့ချောကလက်လေးလှလိုက်တာခဲနဲ့ချောကလက်လေး1900ဒါ46နော်46ဒီရောင်နဲ့ချုပ်မလားဒီရောင်နဲ့ချုပ်မှာဒါနဲ့ချုပ်မှာဒါနဲ့ချုပ်မှာဒါနဲ့ချုပ်မလားဟောမမယူနော်မမရတယ်စေစုံယူမှာ1900ပဲကြမယ်ဒါ46ကလာနံပါတ်46ပါတအားပုံစံတဲ့အရာပါရှင်တအားပုံစံတဲ့ရောက်စီပြင်းသွားမှာနော်ကလာနံပါတ်46ကလာနံပါတ်46ပါရှင်ဒါကလာနံပါတ်46 49ဒါကလာနံပါတ်49ပါရှင်ကလာနံပါတ်49လည်းအရင်ပုံစံကလာနံပါတ်49အနည်းနဲ့ချုပ်မလားကျေဥစိမ့်လေးနဲ့ချုပ်မလားကာလာနံပါတ်49မှာရှင်းတာလေးရစီပီရဲတော့ပေးတယ်လေးနော်စီပီရဲတော့ကြပါကာလာနံပါတ်49အကျိုးဘောင်ချာလေးတွေပေးမှငွေလွှဲပါဖုန်းဆက်ပြီးစရရနေတောင်းတာတော့ပါတော့9000ပြရ1200တောင်းကြပါရဲ့လူလိမ်ကြီးကတတိထားပါနော်ပကြီးတို့တော်မြတ်တန်းနဲ့ဟိုပါများမြေမာများဆိုပြီးတော့ပကြီးတို့အဲ့မှာဘောင်ချာလေးထုတ်ပေးပြီးမှငွေလွှဲပါရှင်ပကြီးတို့ဖုန်းဆက်ပြီးပတ်စံနေမတောင်းဘူးတချို့ရလက်ကားယူတဲ့လူတွေရှိတယ်ကျွေးရစောင့်ကြည့်နေရအဲ့လူလိန်နေရလက်ကားသမားတွေကိုတို့ကဖုန်းဆက်ပြီးစရံလွှဲကြတတိထားပါနော်ဒါကလာနံပါတ်49ဒီရောင်လေးနဲ့ချုပ်မလားဒါမဲ့ဒါလေးနဲ့ချုပ်မလားကြိုက်တာလေးနဲ့ချုပ်လို့ရတယ်နော်49ကလာနံပါတ်49မှာရှိဒါလေးရတော့48ကလာနံပါတ်48အမလေးမဟာဇန်နဲ့ရောင်လေးဒါကလာနံပါတ်48နော်ကလာနံပါတ်48ပါရှိတာကလာနံပါတ်48ပါတော်တော်ကိုလာတယ်ကလာနံပါတ်48ချက်တည်ရှိရဲ့ရောင်ချက်တည်ရှိရဲ့ရောင်ကလာနံပါတ်48ပါရှိတာလေးကလာရင်မမဘရမယာယူပါနော်ကလာနံပါတ်48လာလိုက်တာနော်မိုက်ကြီးရောင်နော်ချက်လိုက်တာလေးရောင်ဒါလေးကလေအရန်ကိုချက်တည်ရှိရဲ့ရောင်ကိုရဲ့အညိုခရစီဆိုတော့ဒီက48ယူပါ။ဒီရုပ်ရှင်ရိုက်တယ်။ဆက်ဟိုမှာ city light ပေါ့။မိုင်းဈေးတယ်ပြသွားရုပ်ရှင်မြိုက်တော့မိုင်းထုတ်ရိုက်ပေးသမီးကိုလားဈေးရောက်တဲ့ခက်တွေထုတ်ရိုက်။အတူတူဈေးရောက်တဲ့ရတာ။တကားလုံးဈေးရောက်တာ။တကားလုံးဈေးရောက်တာမင်းသားရဲ့ဈေးလာဝယ်ကြအမ။ကားတော့ producer ကတော့တော့မျက်မျက်စုကနေထုတ်ပေးမှာပါရှင်ကျမတို့။ကားရိုက်ရင်လည်းစုံလိုက်တယ်ပို့ပေးလိုက်မယ်တမဟုတ်ဘူး။ရုပ်ရှင်ကမဟုတ်ဈေးရောက်တဲ့ကားအသေးစက်စုံရောက်တာထည့်ရောက်လိုက်ဟိုကရောက်လိုက်ဆလာအဲ့လိုမျိုးဈေးရောက်နေတဲ့မင်းသားနဲ့တွေ့ရပါတော့ဒီမှာကာလာနံပါတ်49တော့မိုက်တာ49နောက်ဒါ49လေးဈေးလေးရတသိန်းဟုတ်1900 1900ပဲရှိပါတယ်ရှင်နှစ်ဖက်လာမှာเนาะဒီပန်းလေးနဲ့ဝင့်မလားပန်းလေးနဲ့ဝင့်မလားညာလေးနဲ့ဝင့်မလားဒီမှာကာလာနံပါတ်49နောက်ဆုံးပဲ49နောက်ဆုံးဟုတ်ပြီလားကာလာနံပါတ်49ဆယ်ဒီရှိလာပေးပြမယ်မမဆယ်ဒီရှိလာပေးရှိသေးတယ်ဒါကလာနံပါတ်49သုံးပြီလားဒီဝတ်တက်ဆက်ပြန်ပြမှာရအောင်ကဲဘာရောက်ယူ49လဲယူတအားလာတယ်အယောင်နဲ့1900ပဲပကြီးဝတ်ထား1900ထင်ရလို့လား No လာရယ်နော်ဒီမှာမကြည့်ဒီရောက်တကားမဝတ်ဘူးရှောင်းတာဒီအယောင်ကိုဒါပေမဲ့တော်တော်လာရယ်ရောင်းတော့အရင်လာရယ်ကလာအယောင်ကပဲဒီတစ်ခေါက်ပြန်ပြပေးရအောင်မလားလိုချင်တဲ့မမတွေပြန်ပြပေးရမလားခုမှဝင်လာတဲ့မမတွေအတွက်တစ်ခေါက်ပြန်ပြပေးမယ်ဒီစင်ပြပေးရမလားမပဲအစင်ပြပေးရမလားညာတဲ့အစင်ပြပေးပါတထဲချင်းညတော့မော့စိုက်တဲ့လောက်ယူတထဲချင်းယူမလား10တဲ့ယူမလား15တဲ့ယူမလားလက်ဆောင်ပေးဖို့သွားဒါတွေအမျိုးတွေတယောက်တစ်စုံစီခရော့ပြီးမိုးတသိန်းစီတောင်းလာခဲ့အဲ့ဆိုရင်တော့တန်သွားပြီနော်
ဒီတော့စဉ်းစားနေအဲ့လိုလုပ်ရင်ကောင်းမှာကောင်းတယ်ကြိုးလိုက်မယ်တောင်းကိုတောင်းပြီးနှစ်သိန်းလောက်တောင်းလာခဲ့မယ်ဘာလို့ဆိုတော့ဒါလို့ရှင်းတောင်းတသိန်းတန်တယ်လို့ပြောနေရုံမှာ quality ကောင်းလို့လေအဲ့လိုမျိုးတွေကိုချင်းထည့်ရမယ်ပြပေးပြပေးမယ်မမပြပြပေးမယ်နော်ဒါပကြီးဝတ်တဲ့အစင်ပကြီးဝတ်တဲ့အစင်ပြန်ပြပေးပါခုနဝကြည့်ရတော့ဘယ်အစင်ပြန်ကပကြီးဝတ်တဲ့အစင်ကိုပြန်ပြပေးမယ်နော်ပကြီးကူးဝတ်တဲ့အစင်ကိုပြန်ပြပေးမယ်ဒါကာလာနံပါတ်21ဒီမှာအစင်လေးပြပေးမယ်နော်ကာလာနံပါတ်21ဒါလေးရအခုပကြီးဝတ်တဲ့အစင်မှာ1900မှာပဲရှင်ရမယ်မရကာလာနံပါတ်21ပါ1900မှာစပယ်လာကြောဒိုးရပါပြီတိတ်တိတ်ငိမ့်တက်သွားပါပြီကာလာနံပါတ်21ယူပါအခုပကြည့်ဝေးထားတဲ့အစင်เนาะဒါကာလာနံပါတ်21 1900နှစ်ဖက်ချုပ်ဝေးလို့ရတယ်ဒီမှာเนาะဒီမှာအပြာရှိမယ်အနီကြိုက်တဲ့ဖက်ချုပ်ဝေးထမိန်ဆိုလို့ရှိရင်အခုပကြည့်ဝေးထားတဲ့အတိုင်းမိုးချင်မှုဒီမှာသွေးနဲ့ဒီမှာเนาะယူလို့ရတယ်เนาะကာလာနံပါတ်21လို့ပြောပြီးဝေးထားပကြည့်ဝေးတဲ့21ဒီမှာ22ကဲကာလာနံပါတ် 22ဒီမှာတလေးတို့ဒီမှာအတွင်းထဲမှာခဲများတာယူမလားเนาะဒီမှာဒီလိုလေးယူမလားကြိုက်တဲ့ဘက်ကဝေကာလာနံပါတ် 22ကျော်ရအောင်ပါရကြတော့လိုက်ပါပြီစာသူတိရအောင်မတော့လိမ့်နေတိရမှာတော့သူကလည်းအဲ့လိုမျိုးသနာပါတယ်ပင်မန်းရှာတယ်အကြီးမှလာကူရတာတမျိုးဟိုပြေးလိုက်ဒီပြေးလိုက်အဲ့လိုမျိုးကာလာနံပါတ် 29အားလည်းသူလည်းလဲမရအပေါင်း 22ကာလာနံပါတ် 22ကာလာနံပါတ် 22 ပါအနက်ပါရှင်ကာလာနံပါတ် 22 အနက်နော်ကာလာနံပါတ် 22 ကအနက်အနက်ကိုအနက်နဲ့ဝတ်မယ်ခဲနဲ့ဝတ်မလားတိုက်တာနဲ့ဝတ်ပါမဒီအနက်ကိုဒီအနက်စင်ကိုအနက်ကြီးပဲဝတ်မလားခဲနဲ့ဝတ်မလားတိုက်တာနဲ့ဝတ်လို့ရပါတယ်1900ပါရှင်အနက်ကာလာနံပါတ် 23 ကာလာနံပါတ် 23 ပြီးစတော့ပြီနော်ကာလာနံပါတ် 23ပါလိုက်တာဒါပကြီးဝတ်တဲ့စင်ပါနော်ကာလာနံပါတ် 23ပါရှင်မမဆက်ဆက်မွန်ဆန်ကိုမအများကြီးအားပေးရင်ကျေးဇူးပါမမဆူရီရဲ့လာခဲ့ပြီနော်ကိုမအများကြီးယူရဲဆိုလက်ကားစီးတော့ရနေပြီ170ပါ1900မခုနအစင်လေးတဲ့အဖြူနဲ့မပါဘူးလားခုနအစင်လေးစပယ်လေးပကြီးပြရတဲ့အဖြူနဲ့ခုနအစင်လေးကမမလေးမဖြူနဲ့ဒီမှာမမဝတ်ထားတဲ့ဟာဒီမှာဖြူနဲ့ပါနော်ဒါကာလာနံပါတ်ဘယ်လောက်ပါ20ကောင်းပါတယ်ကာလာနံပါတ်23เนาะဒါလေးကအပြာလေးနဲ့ဝင်မလားเนาะဒီအတွင်းထဲကရောင်နှုန်းဝင်ကြိုက်တာဝင်ပါကာလာနံပါတ်23 23ယူမယ်ဆိုရင်လည်းရပါတယ်ကာလာနံပါတ်23 24ဒါလေးကကာလာနံပါတ် 24เนาะဒီမှာကာလာနံပါတ် 24 ကာလာနံပါတ် 24ပါရှင်ကာလာနံပါတ် 24နော်တာလေးကကာလာနံပါတ် 24 ခရမ်းခရမ်းနဲ့ငွေနဲ့ကာလာနံပါတ် 24 ခရမ်းနဲ့ငွေတဲ့ပါရှင်ကာလာနံပါတ် 24 ခရမ်းနဲ့ငွေခရမ်းကြိုက်တဲ့မမတွေအတွက်အမလင်ချိုင်းတယ်ခရမ်းကြိုက်တဲ့မမတွေအတွက်ဟိုလေးပြန်လိုက်ပြပါတယ်သုံးစုံပေးကျေးဇူးပါဟိုအပြာလေးကိုနှိပ်လိုက်ရပြီဆွဲနေစရာမလိုအမ်ကာလာနံပါတ် 24 နော်မိုက်တာဟုတ်ပါတယ်ဟာ24နော်ဒါ25အမလင်အရင်လာတဲ့အရာအရင်ရလာတဲ့ရောင်ပကြီးကြိုက်တဲ့ရောင်ကာလာနံပါတ် 25ထမင်းရောင်နဲ့ပကြီးမဝတ်ထားတာလေဒီမှာတက်လေ21လို့ပြောပြီးဝယ်လိုက်ကာလာနံပါတ် 27လို့ပြောဝယ်တက်လေအခုပကြီးဝတ်ထားဟာကာလာနံပါတ် 27 1900ကာလာနံပါတ် 27 1900လို့ပြောပြီးဝယ်လိုက်တက်လေကာလာနံပါတ် 27 1900က 25 တော့ပဲကဲကာလာနံပါတ် 25မမပြမြားကြီးကိုမအများကြီးအပြည့်ရကျေးဇူးပါကာလာနံပါတ် 25နှောက်လိုက်တာနော်မကလာနံပါတ်25 1900 CBD တော့ပြပါနော်1900ပါရှင်1900နှစ်ဖက်လာပါဒီခရင်ယောင်လေးနဲ့ဝင်လို့ရတယ်အညုံလေးနဲ့ဝင်လို့ရတယ်နော်ဒီမှာထမိန်ဆိုလို့ရှိရင်လည်းဒီအယောင်လေးဝင်လို့ရတယ်ဒီအယောင်လေးဝင်လို့ရတယ်ကြိုက်တာလည်းပြောပါနှစ်ဖက်လာအင်းကြီးရောထမိန်ရောနှစ်ဖက်လာပါရှင်ယောင်မြတ်မရှိပါကြိုက်တဲ့ဘက်ဝတ်ပါဒါကလာနံပါတ်25တအားလာရင်25လူကြိုက်အရမ်းများဒါပြလိုက်တိုင်းယူကြရဦးတယ်တန်းစီပြီး25ရေးပဲယူကြတယ်တော်တော်လိုက်ကာလာနံပါတ်25နော်ဒီချိန်ပြန်ပြပြနောက်တစ်ချိန်ပြန်ပြတာပါရှင်ကာလာနံပါတ်25ဒါလေးကကာလာနံပါတ်26ကာလာနံပါတ်26
ဒါဘူးဆန်တော့အရာကာလာနံပါတ်26ရှင်ကာလာနံပါတ်26ပါရှင်တာကာလာနံပါတ်26ပါလာတော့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 ကာလာနံပါတ်26 25လဲလာရင်26လဲလာရင်26ကကြာတော့အသားဝင်းသွားဝင်လိုက်လို့ရှင်25ကြာညိမ့်တယ်ဟာလူငယ်ဆန်တယ်လူငယ်ဆန်တယ်ကာလာနံပါတ်26ခုကြီးချုပ်ထားလို့လေကွယ်ရှင်းရှင်းလေးကာလာနံပါတ်26ပါရှင်ဒါကာလာနံပါတ်26ဘမပရမီယာ26ဘမပရမီယာကြီးပဲဒါကာလာနံပါတ်29ကာလာနံပါတ်29နော်ဒီမှာကာလာနံပါတ်29ပါရှင်ဒါလေးက26လဲလာရင်26ယူကြပါယူကြပါအထည်ပေါင်းများစွာရပါရင်နော်ကာလာနံပါတ်29မှာဒါ29နဲ့လာရင်မလာတာမရှိဘူးတော့အပေါင်းလာတယ်တကယ်လားဈေးတင်ပစက်ပြသွားလို့မဟုတ်တကယ်အစင်ဆက်ထားတာလဲလာမှလေတခိုင်းကြိုင်ပကြီးရလေမှန်တိုင်းပြောอ่ะတခိုင်းကြိုင်ကိုယ်ငှားပြီးမှာမဟိုရောက်လို့ရှိရင်လေကြံပြတ်တင်နဲ့မလာတဲ့အစင်တွေပေးရအောင်ရောင်းဝဲပြန်လာပစက်ပြန်အဲကောင်းပြောอ่ะဘယ်ကိုဘာလုပ်ပဲလုပ်ရောင်းတဲ့လူကလည်းစေတနာထားပြီးတော့ customer ကိုစေတနာထားတဲ့လူနဲ့ပကြီးတို့ကလည်းရောင်းပေးတဲ့လူကလည်း customer ကိုစေတနာထားတဲ့လူနှစ်ယောက်ပေါင်းမှဘယ်လုံးမစိုးအောင်မြင်တာအချို့ရေချာချို့လုံငယ်ချင်းတွေကကြံဖက်တွေလုံခိုင်းတယ်နော်အခါကြလို့ရှိရင်ပကြီးကိုယ်တိုင်စိတ်မပိုင်မြောင်းရတော့အဲ့လိုမျိုးဖြစ်နေပကြီးကအားလုံးကစေတနာလေးပါပြီးထုတ်ပေးထားရလဲ quality လေးကောင်းစေတနာလေးပါမှဘယ် like မစိုးအဆင်ပြေတာအဆင်မပြေစေတနာမပါလို့ပဲအဲ့ဒါကျမလည်းစေတနာမပါလို့ရောင်းပေးတဲ့လူလည်းစေတနာမပါလို့အဲ့လိုပဲပြောလိုက်တော့ဒီမှာပါနော်ဒါလေးဆိုလို့ရှိလို့ရှိရင်29 29ကာလာနံပါတ်29ပါရှင်ဒါဆိုပကြီးတို့ဆိုပျော်ပြီးရောင်းပေးလို့ရကပြီးရောင်းပေးလို့ရတယ်ဘာလို့လဲဆိုတော့တောင်းခိုးတောင်ကိုဒီ quality မျိုးကိုပကြီးတို့ဝေးရတယ်ဆိုတော့ပကြီးတို့တောင်ဒါဆိုရင်ဆော့ဆော့ဟိုပါလို့မောက်ဒီရောင်းနေရှိမှမသိလို့တော့မဆိုစိတ်လိုက်တယ်ဒါကြီးဘုဟုတော့ဒါလေးဆိုရင်မောက်ဆိုပြေးလိုက်ကိုခါခါပဲဝေးရတာလေဟောအထည်ဆိုရင်ဒါကာလာနံပါတ်28ဒါကာလာနံပါတ်28ကာလာနံပါတ်28ပါရှင်အားကြတရရိုက်စပွင့်ရှော့အင်းဒီပုံလေးရိုက်ချင်လို့ရိုက်ချစ်စရာရေလို့ရှင်းရှင်းလေးချုပ်မှလာတာလေးရကာလာနံပါတ်28ဒါလေးရကာလာနံပါတ်28ပါရှင်ကာလာနံပါတ်28နော်ကာလာနံပါတ်28ပါဒါလေးရအညိုလေးကာလာနံပါတ်29ငွေနဲ့ချောကလက်နဲ့ခဲနဲ့ချောကလက်နဲ့ကဲနဲ့ချောကလက်နဲ့ပါကာလာနံပါတ်29ကာလာနံပါတ်29ပါရှင်စီပီရဲသွားပေးပါနော်အကုန်လာရဟုတ်တယ်တကယ်ကိုအကုန်လာကာလာနံပါတ်29ကာလာနံပါတ်29ပါရှင်ဒါကာလာနံပါတ်29ဒါဆက်ရှိလေလာတယ်29လဲလာတယ်ချီစင်းမဲ့လေဒါကြပိုးစင်းပိုးစင်းမဲ့ပိုးစင်းမဲ့အင်းတို့ပိုးစင်းမဲ့ဒါ30ကာလာနံပါတ်30ကာလာနံပါတ်30ပါရှင်ဒါလေးอ่ะအရင်လာပါတယ်ရှင်အများကြီးအားပေးလို့လည်းကျေးဇူးအများကြီးတင်ပါတယ်ရှင်လိုက်လေးပြီးသွားလို့ရှိလို့ရှင်ဒါ crop post လုပ်ထားတာเนาะဥမာလို့လည်းလိုက်လေးပြီးသွားရင်လည်းဒီဈေးလေးနေဝယ်လို့ရသေးတယ်လက်ကားယူခြင်းတဲ့လူလည်းတော့ဝယ်လို့ရသေးရဲ့เนาะဒါပါပဲဖြစ်ဖြစ်ဒီချိန်ဒီ9နာရီဆိုရုံးသွားရုံးပြန်ရုံးမဟုတ်ရုံးစင်းချိန်တွေဖြစ်တာတော့ဒီလောက်ဝယ်ပြီးအားပေးကြရဲကြည့်ကြရဲ view လေးဆိုလည်းအများကြီးခုမှကြာเนาะအရင်ကျေးဇူးအများကြီးတင်ပါတယ်ရှင်တန်လို့ပါဒါပစ္စည်းလည်းတန်လို့ရောင်းရတာပေါ့เนาะမတန်ရင်တော့ဘူးမကြည့်မှာမဟုတ်တန်လို့ရအောင်စီပြီးမှစပြန်ပေးမယ်တင်လေးဒါအောင်လျှောက်ဖြေပေးနေလို့เนาะဒါ30ဒါလေးက30ပါရှင်ကာလာနံပါတ်30ပါကာလာနံပါတ်30ပါရှင်เนาะယူမယ်ဆိုရင်စီပြီးတဲ့သွားမိဘမှာလည်းအရေးကြယူလို့ရတယ်เนาะလက်ကားယူလို့ရပါတယ်အညိုစင်လေးတွေပကြီးပြလိုက်တာအများကြီးလိုက်လေးပြန်ကြည့်လို့လည်းရတယ်တော့ဒီအစင်တွေအကုန်လုံးဒီဆိုင်မှာဆိုဒီမြက်မြစ်စုမှာပကြီးတို့အများကြီးလက်ကားယူလို့ရတယ်တယောက်ကိုတစ်စင်ယူသွားလို့ကုန်သွားတာမဟုတ်ဘူးအကုန်ယူလို့ရအထည်ပေါင်းများစွာရှိတယ်ကတော့တဲ့လူတွေတချို့ဆိုလို့ရှိရင်ပကြီးကငွေလေးကနည်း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 လိုက်ကတော့မပြေလဲတဲ့မိသားစုတွေဆိုလို့ရှိရင်ဒါကြီးကလူတန်းစားပြတစ်ထည်ကတော့လည်းဝင်လို့ရတယ်ဒီအစင်ကနော်ဒီလိုလေးကတော့လို့ရတယ်နော်တောင်းကိုတောင်ဒီလိုလေးကြောလို့ရပါတယ်။အဲဆိုပြီးလိုက်လေးချလိုက်ပါတော့မယ်။ကျေးဇူးအများကြီးတင်ပါတယ်။ဝယ်ယူအားပေးတဲ့တယောက်ချင်းစီတိုင်းရောကျေးဇူးပေးတဲ့တယောက်ချင်းစီတိုင်းရောကျမ်းမာပါစေ၊ကျန်းသာပါစေ။မျက်ပြည့်စုလည်းဒီတက်မကအောင်မြင်ပါစေလို့ဆုတောင်းပေးပါရရှင်။ဝယ်ရတဲ့အားလုံးလည်းစိတ်ချမ်းသာကိုကျမ်းမာပါစေ။ကျေးဇူးအများကြီးတင်ပါတယ်ရှင်။ပရိုနိတ်ပေးပါဦး။နိတ်ကိုလက်မြောက်မြောက်